Deyabin Naja, Deyabin Helundunja, Kani, Tom Dunya, Naga, Naguni, Nado Lasan Sayeni, Nane China, Yunamini Eche, Pakobu Mogo Yega, Naya Liji, Miao Lasan, Konea Lusekamwe, Naya Miao Ni, Nane Bendiabwe Suro, Yasin Kurumia Taro Mugere, Demakanda Miao Siata Bido. Uzindo ne degwa aku deyana jade daga daga madu aba awen yudin yutaide tadawa mandamya ku abe sinye tandiya sinye ga yut on kedin dwaro mure jizuro sin ega ma bandita mogu siaro pyaji pyasin kudele lu bido khanda nya yo Disa side on Soma Koja Dware, Deyamia, Uti Kalu, Di Uba, Nidea Adame, Aku, Deyana Jade, Ami Efa, Ni Kumona Nyagu, Deyaneve, Jizu Puja Batu, Suro, Wipatana Dea Luve Majano, Wipatana Dea Reed, Puku Putanare, Pukumia Adwet. Meloyin Mepide Dialu Maja Meloyin Baja Mepida Lukayalu Mini Dikana Yidi Grace at the Mupa Ascendant Taniarema Leni de Luk Maja Kana Yidi Grace at the Mupa Ascendant Taniarema Vare Hode number Dima Wizan Dinkara Luke number Nima Kananga Yata de Sura Alun the Waja Bibi Dikana Nava Sura, the Mudi Tisani Gapiome, so you know, Dudi Nadi, a Piamari, a Belibuli, Sura Beauty, and Luro, no? Tiro Ludi Nadi Piamari, a Belibu Sulaito, Ludi Nadi Piamari Suraga, the Dima de Yote Para, the Dame de Yoga, Apunu, a Beliba, Tiro Uzendu Mada, a cook gang gong Tomadu. Kudu kani de kune twige lula chijara u. Piro di kudu kani de twige lula chido di agudu kani gale sidira be. Lotara agudu kani gale sidira. Side male agudu kan suragara le bane duru suro di temuriya alema. Mubakri de Bauja de Kudu Ganga Mubot Bolo Shida. The Muria Yine and Yaga Akudu Kani Chino. Ulutare Kani Yanjima. The Muria Yid Kushi de Guar, Eddie the Muria de Masi, Yidine and Ya. Minu Agudu Kani Lutare. Shimino Kudu Kansura Eddie Majid. The Muria Agidema Mubakri de Bol Laujadla Bade. Piro Bare Kudu Suragale, Anya Api, Dati may build this Amadida Kuduri Piene. Pero Dati may build this Amadida Kuduri Piene, the Kudu, Ale Dutoka Natuka Yama Kuduri. Tiro Judu Ludamiadi, the great chain be the Jimis, Agontoka Yamadi, Jidamus Abiosiam Luro. Vidokati Siane, Dudu Madidoka, with Juduga Luon. The Brisa Druba Leni Raji, Yada on. Malone do Lucy. Now do me to Kaga, Madu was the other Chilla. If you dig a lalu, near your medley, dig a lalu, near your don't yan Louis, Liga, Nilu Yaba. But you dig a lala, that was at the Kara look at it. Look at a good name, Makananga Yatavi. That could dig a lalu way on it, near my yard. And near the cat, near my Juduga, Menido Bene, don't yan look yammy so ye, Liga, Nigileka, Meduya. Having leaves or a rimale, a bay living body. A bay living at the Kade, the Dima, the Yaw, a Kunu, a bay liver. Limali, now Judu Mania, Dija, the Brisa, the Muba, Dina, said the Ome Suye. Shimino, a Brisa, the Muba, Dina, said Baja Omes and Lima, Sadis Ramabiaula. Eddie Sadis Suraga, Judu Kinado, Mania, Dija, Melida, Pulida, Maya Digera,
မရသေးခင်အဲ့ဒီဇာတိရမယ်နံပါတ်4ဇာတိမြင်ပြီနော်ဒါပေမဲ့နံပါတ်4မှာဇာတိပြတာဒီဇာတိပြီးကျုပ်တို့ခင်ဗျားတို့များမနည်းရလို့သေးကြတဲ့အချိန်မှာမဲလေးတံဘူလေးတံမရဘဲနဲ့သေးခဲ့တော့ဒီဇာတိရမယ်ဒီဇာတိရမယ်ရပုံကြီးဥစဉ်ရှင်းအောင်ပြောမယ်ဒီအစမနည်းကမရှင်းခဲ့ရသေးဘူးကြည့်ကဲကာမဘဝဆိုတာကပြုလုပ်တာကိုခေါ်တယ်ကာမဘဝဆိုတာပြုလုပ်တာခေါ်တယ်ဒါလက်ပြီးပြောမှခင်ဗျားတို့ကျင့်တတ်တဲ့ပုဂ္ဂိုလ်တွေကိုကာမဘဝဆိုတာကကာယကံနဲ့လုပ်မယ်ဝစီကံနဲ့ပြောမယ်မနောကံနဲ့ကြမ်းမယ်ဒါကာမဘဝရှင်းပြီနော်ဒါပြင်ဘာပဲလုပ်တာပါခေါ်မယ်ကာမဘဝဒါလေးအရေးကြီးတယ်နော်ဘာပဲလုပ်တာပါခေါ်မယ်ကာမဘဝကဲကာမဘဝလုံးလိုက်တယ်ဥပမာဥစဉ်ကဒီမှာကြည့်ပါဒကမကြီးတို့ကိုကြည့်ခလိမ့်မှာဒီဥစဉ်ကဇဝဲကိုခွက်ကလေးချလိုက်တယ်အဲ့ဒါပါကာမဘဝဘာကြည့်လို့လိုက်တာလေကာမဘဝဟုတ်ကြလားဟုတ်ပါဘူးဗျာဥစဉ်ကဟောဒီခွက်ကလေးကိုဇဝဲကောင်တခါတည်းချလိုက်တော့ချလိုက်တာဒီပြုတ်လိုက်တာမျိုးဘာခေါ်မလဲကာမဘဝပါဗျာဒါဖြင့်ဇဝဲကိုခွက်ကလေးချလိုက်တော့အတန်လေးထွက်လာတော့ဒကမကြီးတို့နာသွားတိုက်ပြီတိုက်ပါဗျာအဲ့တော့ခင်ဗျားတို့နာမှာကြားစိတ်ကလေးမဖြစ်ဘူးလားဖြစ်ပါဗျာအဲ့ဒါဇာတိပဲမှန်ပါဗျာအဲ့ဒါကဇာတိပဲဒါပေမဲ့လို့ရင်ဖြစ်တာပေါ့ဖြစ်ပါဗျာလို့ရင်ဖြစ်ပါဗျာရှင်းပြီနော်ဖြစ်ပါဗျာဒါညှင်းလို့ရရလားမရပါဘူးဒါဖြင့်ကာမဘဝကပြုလုပ်တာဖြစ်တာကဇာတိဟောဒါပြင်လို့ရင်ဖြစ်ပါတယ်ဆိုတာမသိကြဘူးလားသိပါပါဗျာဒီတော့ခင်ဗျားတို့ကြည့်တော့လေငြင်းနေကြတဲ့ပုဂ္ဂိုလ်တွေဟုတ်ရဲ့လားဟုတ်ပါဘူးဟောမြင်ပြီးတဏှာဥပါဒံကဖြစ်ပြီးမာနမာနုပါဒဒိဋ္ဌိဥကျွတ်တဲ့ကံဖြစ်ပြီးဒိဋ္ဌိဒိဋ္ဌိပါဒဒိဋ္ဌိဥကျွတ်တဲ့ကံလည်းဖြစ်ပြီးဟောမြင်လိုက်ရင်ဖြစ်တာပဲကြားလိုက်ရင်ဖြစ်တာပဲနားလိုက်ရင်ဖြစ်တာပဲဟောဤဒီကိုယ်သားလေးခင်တာပါလို့တဏှာဒီသားနဲ့မခွဲကျင်တာတာအတွေ့ရောင်းရဝယ်ရချေရပြောရတာကာမဘဝဟောရှင်းပြီနော်ရှင်းပါဗျာအေးငါသားရှိတယ်မကြောက်ဘူးဆိုတာကတော့မာနမှန်ပါဗျာအဲမာနပြီးတော့မာနုပါဒံဒီသားလေးအတွက်ထောင်သွားတယ်မပါဘူးလားဟောမာနုပါဒံလေမှန်ပါပါဟိုဒီတော့ဘုရားမြေဆောင်လူဒီပဲမင်းကိုဒါတွေကမလုပ်ဘူးလားလုပ်ပါဗျာအဲ့ဒါပါတော့ကာမဘဝဟောဒါမြင့်ကျွတ်တူကဒီတဏှာဥပါဒံကာမဘဝမဏိမနာလုတ်နေပါတယ်ဆိုတာကိုညင်းလို့မရဘူးညင်းတာလုတ်နေတာအမှန်နော်မှန်ပါပဲဗျာဒါပေမဲ့လုတ်တိုင်းကံနေမမြောက်ဘူးလားမှန်ပါပါဗျာဒါပေမဲ့အဲ့ဒီကံနေဒီဥစဉ်ပြောခဲ့ပေါ့ပဲအကုသိုလ်ကံတစ်မျိုးလေအကုသိုလ်နဲ့ကုသိုလ်ကံရောတာတစ်မျိုးလေပြီးတော့သစ္စာမသိဒိဋ္ဌိမပြုတ်နဲ့လုတ်တဲ့ကုသိုလ်ကတစ်မျိုးလေဒါကံပဲတစ်မျိုးဟောဒီသုံးမျိုးလုတ်ထားတယ်ကံပဲတစ်မျိုးလို့သုံးမျိုးလုတ်ထားတယ်အဲ့ဒီသုံးမျိုးလုတ်တော့အကုသိုလ်ကဆိုတာကခုနပြောခဲ့တဲ့ဇာတိမှာအပေလေးပါးဇာတိဖြစ်မှာအပေလေးပါးဇာတိဖြစ်မယ်တခါကုသိုလ်နဲ့အကုသိုလ်ရောတာကလည်းဆင်းပြီးတော့ရွှေနဂါဖြစ်တယ်ဒါတခါကုသိုလ်လုပ်တဲ့အုပ်ဆိုတော့အမိဝင်းနဲ့ရောက်မှာကဲအမိဝင်းနဲ့ခင်ဗျားတို့ပဲစဉ်းစားကြည့်ပါလေကဲအမိဝင်းနဲ့စရောက်သွားလိုက်တော့ကျုပ်တို့တာမန်ပဂိမျက်လုံးနဲ့မမြင်ရတဲ့ကလတ်ကြီးလေးအမိဝင်းနဲ့ရောက်စားလေအဲ့ဒီကလတ်ကြီးလေးရောက်သွားရတဲ့အမိခင်များမှလည်းကလတ်ကြီးလေးရောက်ပါတယ်လို့မသိရှာတော့ထိုင်လိုက်ထားလိုက်ကုန်းလိုက်ခွာလိုက်ချက်လိုက်ပြုတ်လိုက်လျှော်လိုက်ကွက်လိုက်ဒီအမိမလုပ်ရဘူးလားလုပ်ရပါဘူးဗျာဇာတိပြောနေတာနော်ဒါပေမဲ့အဲ့ဒါလိုကုန်းလိုက်ခွာလိုက်ထိုင်လိုက်ထားလိုက်ချက်လိုက်ပြုတ်လိုက်လျှော်လိုက်ကွက်လိုက်လုပ်နေတာနဲ့လုပ်တိုင်းကျုပ်တို့တာမန်မျက်လုံးနဲ့မမြင်ရတဲ့ကလတ်ကြီးတွေပြည့်သွားရရှာတယ်ဟောဘယ်လိုဖြစ်သွားလဲပြည့်သွားတယ်အခုကကျုပ်တို့ကြောက်နေတာကအပေလေးပါးကိုကြောက်နေတာအဲ့ဒီဇာတိကိုကြောက်မှမသိသေးဘူးကျုပ်တို့ဖြစ်နေတာနော်ကျုပ်တို့တခါတည်းနေရကြမှာကြောက်တယ်တိရစ္ဆာန်ဖြစ်မှာကြောက်တယ်ပြည်တာဖြစ်မှာကြောက်တယ်အတူရဖြစ်မှာကြောက်တယ်အကျိုးတွေအကန့်တွေအနူတွေအရွှေတွေဖြစ်မှာတော့ကြောက်တယ်ဟောဒါတော့ခင်ဗျားတို့ကိုဦးစီးမကြောက်ပါဘူးလို့ပြောလို့မရကြောက်တာမှန်တယ်ဒါဆိုအဲ့ဒီဇာတိကြလူဇာတိနတ်ဇာတိပြမဇာတိကြတော့ရင်ကြောက်ရမှာလူတိုင်းမသိသေးဘူးရှင်းပြီနော်အဲ့လူတိုင်းမသိတော့တိုင်းအမိဝင်နဲ့ရောက်စားကလတ်ကြီးလေးကြီးလိုက်ရောက်သွားတယ်အမိကမသိတော့ထိုင်လိုက်ထားလိုက်ကုန်းလိုက်ခွာလိုက်ရောင်းလိုက်ဝဲလိုက်ချက်လိုက်ပြုတ်လိုက်လျှော်လိုက်ကွက်လိုက်အမိမလုပ်ရဘူးလားလုပ်ရပါဘူးဟောလုံတိုင်းကျုပ်တို့ဇာတိဖြစ်သွားတယ်ကျုပ်တို့ပြက်သွားတာမှန်ပါပြက်တယ်ဆိုချမ်းသာတာသေးတာလားဟုတ်ပါဘူးတကယ်လို့အမိကကုန်းလို့ကွာလို့ထိုင်လို့ကျုပ်တို့ကမပြက်အောင်တော့မှ
အမိဝင်ထဲမှာကျွတ်တူပုံမျိုး80ရှိတယ်အမိဝင်ထဲမှာပုံမျိုး80ဆိုတာကဘယ်သူကမှသူတို့ကိုအစားရှားပြီးတော့မကြွေးဘူးနော်ပြီးတော့ပုံမျိုး80ဆိုတာအကောင်ပေါင်း80ပြောတယ်မယူနဲ့နော်အမျိုးပေါင်း80အမိဝင်ထဲမှာပုံအမျိုးပေါင်း80အဲ့ဒီ80ကသူတို့ဘာသာအစားရှားပြီးစားရတော့ကျွတ်တူကကလကြီးကြီးဖြစ်သွားသူတို့ကစားပြလိုက်ကျွတ်တူကကလကြီးကြီးဖြစ်သွားသူတို့ကစားပြလိုက်ဟောဒါဖြင့်ကလကြီးကြီးစားပါဝါကပြေခံရပါတယ်ဆိုတော့ကံချမ်းသာတယ်လားဆင်းရဲလားဒီလိုချက်ဉာဏ်နဲ့စဉ်းစားနော်သဘောပေါက်ပြီနော်ဒါဖြင့်ဇာတိစီရတယ်ကလကြီးကြီးအမိထိုင်လို့ထားလို့ပြက်တာကတမျိုးပုံမျိုး80စားလို့ဝါလို့ပြက်တာကတမျိုးဟောကံပြည့်တယ်ဆိုတာသိတာနော်သိပါပါဗျာဒါကြောင့်ဘုရားရှင်ကသိချပြောတာကိစ္စမနုဿပရိလာဘောဆိုတော့ဟောလိုက်တယ်လူအဖြစ်ကလေးတစ်ချိန်တစ်ခါရပြီးတော့ကိစ္စအလူခဲရင်တဲ့ကိစ္စပဲမှန်ပါပါဗျာသဘောပေါက်ပြီနော်စဉ်းစားဒီတော့အလူခဲရင်တဲ့ကိစ္စဘယ်နဲ့ကြောင့်ဒီခဲရင်လဲဆိုတော့ကျွတ်လူရောက်တိုင်းသေးတည်သွားလို့မှန်ပါပါဗျာဒီရောက်တိုင်းပြက်သွားလို့မှန်ပါပါဒါလည်းကြီးအဖြစ်နဲ့နော်မှန်ပါရောက်သွားလိုက်ပြက်လက်ရောက်သွားလဲပုံမျိုးရှိစားလိုက်ရောက်သွားလဲပြက်လက်ရောက်သွားလဲပုံမျိုးရှိစေစားလိုက်အဲ့တော့အကျဉ်းပေါင်း3သိန်းရောက်အပြင်းမှတစ်ခါမထွက်ရဘူးလေမှန်ပါဗျာပြက်သွားတာနော်မှန်ပါရောက်တာကအကျဉ်းပေါင်း3သိန်းပေါ့မှန်ပါဗျာအဲအပြင်းမှတစ်ခါထွက်လို့ရရလားမရဘူးရောက်တိုင်းပြက်သွားလဲရောက်တိုင်းပြက်သွားလိုက်မှန်ပါတန်ပြက်တယ်ဆိုတော့ကမိုက်ကိုသိရတာသိရပါဗျာမရှိမလားဖြစ်ရတာမှန်ပါဗျာမချိမဆန်ခံရတာမှန်ပါရှင်းပြီနော်ပြစ်ပါတယ်ဆိုတာသိရတာမရှိမလားခံရတာမရှိမစမ်းခံရတာဒါတော့ဒီဖြစ်ပြီးတကယ်ကြတော့ဝမ်းမြောက်เสียတာကြောက်เสียတာဟုတ်ပါဗျာဒါအဲ့ဒီကနေတဆင့်တဲ့အောင်ပြဒါလူစားတိပြောနေတာနော်ဟိုအပေလေးပါးကိုပြောတာမဟုတ်သေးဘူးဟုတ်ပါဗျာဒီတော့အဲ့ဒီကနေတဆင့်တယ်လို့ပြောလို့ကံကောင်းထောင်ပါလို့ရေကြီးကရေမြုပ်ကတာတစ်ကခက်မှငါဗျာအဆင့်မြင်ဖြစ်လာတယ်ပေါ့ဗျာမှန်ပါပါဗျာဖြစ်လာတဲ့ပုံစံလေးပေါ်တော့အမိဝင်နေမှာအမိစစွန့်နဲ့ပြင်ကြီးတွေကိုကျွတ်တူဖင်ခုထိုင်လို့မှန်ပါဇာတိကိုပြောနေတယ်နော်မှန်ပါဗျာအမိစွန့်မဲ့ပြင်ကြီးတွေပါတယ်ဖင်ခုထိုင်လို့မှန်ပါဗျာပြီးတော့အမိစားပြီးစားအမ်ဘတ်နဲ့ဒီချင်းဘတ်တွေလေမှန်ပါခေါင်းပုံမှာကျွဲ့ပြီးအကြီးတစ်ဆက်ဆက်နဲ့မှန်ပါပြီးတော့လက်ကလေးနှစ်ဖက်ကနှစ်ဖူးပေါ်အုပ်ပြီးတော့ဒဇောင်လေးနှစ်ဖက်ကဒူးကြတယ်ထားလို့အမိကျိုးဘက်ကိုမျက်နှာပြီးတော့အမိမျက်နှာပဲကျိုးလေးထားပြီးတော့ကြက်ရကဲကျုပ်တို့မနေရဘူးလားနေရပါတယ်ဗျာပြင်းတဲ့တကလည်းကြက်လို့ကြက်ပါဗျာမောင်းလိုက်တာကလည်းမဲလို့ပါဗျာရှင်းလိုက်တာဝဲကွယ်ရှင်းနော်ရှင်းလိုက်တာကလည်းကြက်လို့အိုးကြက်လို့အခုပဲခမတို့လေတရားလေးထိုင်နေကြရင်လှုပ်လာပြီပြင်းလာပြီရှင်းလာပြီမလုပ်ရဘူးလားလုပ်ရပါဗျာအဲ့ဒါချမ်းသာလို့ဆင်းရဲလို့လားဆင်းရဲလို့ဟောဒါပြင်အမိဝဲတော့မှဒီလိုလှုပ်လို့မရဘူးမရပါဘူးပြီးလို့ပြင်းလို့မရပါဘူးစောင်းလို့ငဲ့လို့မရပါဘူးရွှေ့လို့ပြောင်းလို့မရပါဘူးတန်ထိုင်လို့ထားလို့မရပါဘူးဒါပြင်အဲ့လိုပြောင်းလို့ပြင်းလို့ရွှေ့လို့ပြောင်းလို့မရအောင်ကျုပ်တို့ကကြီးကြီးကြပ်ကြပ်ကိုတုတ်ထားလို့နေပါတယ်ဆိုတော့အဲ့ဒါမှစိတ်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဗျာပြီးတော့ပေါင်းလိုက်တာကလည်းဘယ်သူမှလက်ကြမယူမပေးဘူးဘယ်ပြောင်းလဲနဲ့မြစ်ကျမှလည်းမရှိဘူးရှင်းပြီနော်ဘယ်လောက်ရှင်းရမလဲဆိုတော့စဉ်းစားကြည့်လေပြီးတော့အမီးကစားလိုက်တယ်ခေါင်းပေါ်အရေးတစ်စက်စက်နဲ့ကြာကြိုးပေါ်ကြာလိုက်ခုတ်ပေါ်ကြာလိုက်ဘယ်သူကမှလည်းဒီကြီးတွေတုတ်ပြီးတော့ပေးတာလည်းမဟုတ်ဘူးရှင်းပြီနော်ပြီးတော့အမီးကျွတ်တူနေရဲ့ဘေးနားမှာအမီးမှာဖြစ်ထားတဲ့နတ်ဒီသွေးဒီကျင်းကြီးဒီကျင်းငယ်ဒီတလိပ်ဒီနဲ့အဲ့ဒီနေရာတဲ့ကျွတ်တူရွှေထွေးပြီးတော့မနေရဘူးလားနေရတယ်အခုညမတော်တဆကလေးတယောက်ကကိုယ်နဲ့နောက်ပြေးလာပါမယ်ဆိုညံ့ကျုပ်ညံ့နန်းလို့ဟောမခိုင်းလားခိုင်းဒါအဲ့ဒီမှာညံ့ကျုပ်လို့ခိုင်းနေရလားမခိုင်းနိုင်ပါဘူးရှင်းပြီနော်အဲ့တော့ဒုက္ခရောက်လိုက်တဲ့ဒုက္ခနော်မရောက်ဘူးလားရောက်တယ်ဒီမလိမ္မာတဲ့အမီးနဲ့မှတွေ့မယ်ဆိုရင်အုံမျိုးပြီးစားထွန်းတယ်လို့ရှင်းပြီနော်အုံလိုက်ရင်ကြွလိုက်ရင်လှမ်းလိုက်ချူလိုက်နောက်လှမ်းလိုက်ဒီလိုကိုမခံရဘူးလားခံရသဘောပေါက်ပြီနော်အဲ့ဒါဘယ်လောက်ကြာအောင်နေရတယ်9လ10လမှန်ပါဗျာဘယ်လောက်လို့9လ10လကြာပါတယ်အဲ့ဒါအိန္ဒကဘလူကဘုရားကိုလျှောက်တယ်အရှင်ဘုရားတဲ့တတ်တော်ရီပြိဿတွေနေရပုံလေးတပည့်တော်များအရှင်ဘုရားအမင်းရှိပါအောင်လို့ဘုရားလျှောက်တယ်ပထမံကလလံဟောတိကလလာဟောတိအဘုဒ္ဓဇာတိပိတိနိဗ္ဗာန်ကနောကနာပတ္တခဇာတဣဇာလုံးမနခပိစာဆိုပြီးတော့ဘုရားရှင်က
မင်းတို့ဒီလိုပြိတ္တိနေခဲ့ကြရတာကွာဆိုကျွတ်တူကိုအမေ့ရှိတယ်လို့မှတ်ကြမှန်ပါဗျာကဲဒီဘလောက်ကြောက်စရာကောင်းတဲ့ဇာတိကြောက်စရာကောင်းတဲ့ဇာတိဘယ်နဲ့ကြောက်စရာကောင်းတဲ့ဇာတိဆိုတော့အခုလုခဲ့တဲ့ကာမဘဝဥမာကာမဘဝမြင်ရရလားမြင်ရပါဗျာအဲ့ဒီလုခဲ့တဲ့ကာမဘဝကြောင့်အခုကျွတ်တူတွေ့ရမယ်ဇာတိမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာအဲ့တော့အခုပြီးခဲ့ပြီးသားဇာတိကတော့ကျွတ်တူကအဝိဇ္ဇာအလွန်ကြီးမားတဲ့ပုဂ္ဂိုလ်တွေမျိုးမသိခဲ့ဘူးမှန်ပါဗျာသူတို့အဲ့ဒါမသိခဲ့တာကိုသိတော်မူတဲ့အဝိဇ္ဇာမှန်သမျှမကြံရအောင်ရှင်းပြီးသားလင်းပြီးသားပေပြီးသားတတ်ပြီးသားကိုရောကြီးကသိတယ်မှန်ပါအဲ့ဒီကိုရောကြီးကမင်းတို့ဇာတိဒီလိုနေခဲ့ရတာတကွအိတကဘလူဘုရားရှင်ဟောထားလိုက်တော့ကံကျွတ်တို့ညင်းစရာများကိုပါသေးလားမှန်ပါဗျာကိုနေခဲ့ရတာမြင်ပြီမြင်ပါဗျာကိုနေခဲ့ရတာမြင်ပြီရှင်းပြီနော်အဲ့တော့ဒီဇာတိဘယ်တော့ကြောက်ကြကောင်းလို့ဆိုတော့ပေါ်ပြီနော်ဒီလူဇာတိနတ်ဇာတိဗြဟ္မာဇာတိတောင်မှဘယ်တော့ကြောက်ကြကောင်းပါလဲဆိုဆရာတော်ကြီးပြောတဲ့တိုင်ပြောမှာခွေးမကြီးဝင်းနေများရောက်တော့ခုံလိုက်ပေါက်လိုက်မှန်းကွာကြောက်ကြကောင်းလိုက်တာလေဟုတ်ပါဗျာရှင်းရတယ်နော်ဒီတော့လူဇာတိနတ်ဇာတိဗြဟ္မာဇာတိတောင်မှဘယ်တော့ကြောက်ကြကောင်းပါလဲဆိုတော့ကံခင်ဗျားတို့တိရစ္ဆာန်ဇာတိစဉ်းစားပါတော့မှန်ပါဗျာရှင်းပြီနော်အပေလိပတ်ဇာတိစဉ်းစားပါတော့မှန်ပါဒါဇာတိမှန်ရင်ဝင်းမြောက်เสียလားကြောက်เสียကြောက်เสียပါသဘောပေါက်ပြီနော်မှန်ပါဗျာသိစေကြောက်เสียကောင်းတဲ့ဇာတိမှန်ပါအဲ့ဒီဒီဇာတိကြောက်เสียကောင်းပြီးတော့တက္ကဇာတိကနေပြီးတော့ကံကောင်းထောင်ပါလို့အမြင်ပဲထွက်ပြန်လို့လေတက်တောင်တက်တာထွက်ရတာမဟုတ်ဘူးမှန်ပါဒါလည်းဘုရားဟောတာပဲနော်မှန်ပါဗျာဒါဥစဉ်ပြောတယ်လို့မယူနဲ့နော်မှန်ပါဘုရားကဟောလိုက်တာဆရာတော်ကြီးကဟောလိုက်တာမင်းတို့ကွာအမိဦးနဲ့မှနေတော့ကတော့တဲ့တယ်လေးပဲတဲ့အမိမစင်နေပေါ်ထိုင်ပြီးတော့အမိစားမဲ့စားပြီးစားအံပတ်ဒီကောင်းမှုရွက်ပြီးတော့မင်းတို့ထိုင်နေကြတာတဲ့ပြီးတော့ခုလာပဲဆယ်လာလဲစီရောကမ္မဇလေးကနှင်းလိုက်တော့မယ်မှန်ပါဗျာရှင်းရတာနော်အဲ့တော့အတက်ထိုင်နေတဲ့မြောက်အိုလေးလိုနေရတာမှန်ပါမိလောင်မှုတို့မှာမြောက်အိုထိုင်နေလို့နော်မှန်ပါဗျာထိုင်နေရကနေကမ္မဇလေးလဲမှုတ်ပါရောဟောကိုမောင်မောင်ဆက်ကတဲ့ကဘာကြောင့်ကစားတယ်လို့ပဲမှန်ပါမွေးလန်းကြောင်ကောင်းသွားဆက်ရတာမှန်ပါဇောက်ထုဖြစ်သွားပြီဘယ်လိုဖြစ်သွားလဲဇောက်ထုဖြစ်သွားပါပြီဒါပြင်ဇောက်ထုဖြစ်တဲ့ဘုရားမြန်လူချင်းညတယ်လူချင်းပါဗျာဇောက်ထုကဖြစ်မှာပဲလူဖြစ်တဲ့ဒီဇောက်ထုကတွေးမှာပဲရှင်းပြီနော်ဒါအဲ့ဒါအပေလိပတ်ဇာတိကိုပြောနေတာမဟုတ်ဘူးနော်မှန်ပါဗျာအမတို့ကျွတ်တွေ့ခဲ့တဲ့ဇာတိမှန်ပါကံဇောက်ထုဖြစ်ပြီးအမိဝင်တွေကထွက်လာလိုက်တာကျွတ်ကလေးတကောင်သွားတယ်ဆရာတော်ပြောတာနော်မှန်ပါနိုးစီဘူးလေးကိုတဲ့အဲ့ဒီကျွတ်ကလေးမတတ်တဲ့နာအပေါက်ကလေးဖောက်လိုက်ရှင်းပြီနော်ပြီးတော့လူတယောက်ကနောက်ကနေကျွတ်ကလေးကို၆ပြီးလှမ်းပေးတယ်မှန်ပါရှင်းပြီနော်ရှင်းပါအဲ့ဒီကျွတ်ကလေးတော့တခါတည်းပြီးမှကြောက်လို့ဟောဒီအပေါက်စူးတူးထွက်တာအကြီးလေးကိုစုပ်ရှင်းတယ်နော်ကျွတ်ကလေးကိုဆင်းရလိုက်တာအဲ့ဒီလိုမျိုးထွက်လာခဲ့ရတယ်တဲ့မှန်ပါရှင်းရပြီနော်ကံချမ်းသာကြလားဆင်းရတာဟောဗျာဒါအပြင်းရောက်ပြန်တော့လေအတွတ်မှနေမတိလေမတိနုနုနေနေခဲ့တဲ့သတိသားလေးလေမှန်ပါအပြင်းနဲ့ရောက်ပါရောကန်လိုက်တဲ့လက်ကျက်နဲ့အဝိကျက်နဲ့တွေ့လိုက်တာဆင်းရဲလိုက်တဲ့ဒုက္ခမှန်ပါကလေးခင်များလန့်ပြီးအော်ရရှာတယ်မှန်ပါဗျာတိတုခင်များတို့ကလေးခင်များလန့်ပြီးတော့အော်ရရှာတယ်ဗျာမောနဲ့တဘွားဆရာမကဂိုက်ပုတ်လိုက်တာဟောရှင်းရတယ်နော်ကဲအဲ့တော့ဒုက္ခရောက်တော့မသိကြဘူးလားသိရပါဘူးဒါဒီဒုက္ခကျွတ်ဇာတိရတွေ့ရမယ်တွေ့ရပါပါဗျာဒီဒုက္ခဇာတိရရဲ့တွေ့ရပါပါဗျာဘယ်နဲ့ကြောင့်တွေ့ရမလဲကာမဘဝကလှုပ်ထားတာကာမဘဝကလှုပ်ထားတာဒါကာမဘဝမလှုပ်တဲ့ပုဂ္ဂိုလ်ပါသလားမပါဘူးဗျာဒါရင်ဒါဖြင့်လှုပ်ရင်ဖြစ်တယ်ဆိုတာလေလက်တွေ့ဥပမာဇဝဲလေးရိုက်ပြလိုက်တော့ခင်ဗျားတို့မှာကြားစိတ်ကလေးပေါ်လာတာဇဝဲလေးရိုက်ပြတာကကာမဘဝညာတို့ကျွတ်တို့မှာကြားလိုက်တဲ့ကြားစိတ်ကဇာတိဒါပဲလူကြီးဧကမဖြစ်ဘူးလားဖြစ်ပါဗျာဖြစ်လိုက်တော့ဇာတိကစတော့ဇာတိဘာသစ္စာအဲ့ဒါခင်ဗျားတို့အပေလေးပါဇာတိကိုမပါဘဲနဲ့လူဇာတိနတ်ဇာတိကျွတ်တို့ဇာတိကိုပြောလာတာမှန်ပါဗျာအပြင်းထွက်လာပြန်တော့ခင်ဗျားတို့ခုတိကုန်ပါပြီတဖြည်းဖြည်းလေးမှန်ပါဗျာခင်ဗျားတို့ကပြန်ပြီးတော့တတိမမှုဘူးမမြင်နေခြင်းလို့နေကြလို့မသိတာမှန်ပါဗျာကြီးတဲ့တဖြည်းဖြည်းအိုးလာလိုက်တာအထိုင်လေးအထားလေးအသွားလေးအစားလေးအတော့လေးဘာမှမကောင်းတော့ဘူးမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာပြီးတော့ရိုးရိုးလေးဦးနေတော်သေးဒီဘက်ကသားကအောက်လိုက်သမီးကအောက်လိုက်ဟောဒီလိုကမလားဘူးလားလားနေချွေးမကချိလိုက်သမက်ကငေါ့လိုက်ဟောဒီလိုကမရှိဘူးလားကဲကြီးလိုက်တဲ့ဒုက္ခဒီဒုက္ခကျွတ်တူတူစုပြုံပြီးတော့ဂိုင်းခါစီခန်းရတဲ့ဘဝမရောက်ဘူးလားဒီရှင်းပြီနော်သာမုံသမီးမုံအများမုံတဲ့ဘဝ
Zali, Piru do the do to me, Boa. Yari, need a Magon to do the lab with a Mamalo Midama. A young McKinley, a lamida. I didn't try the twin train, the retreat of the Nare to come, Jula Gila. Semino, having rated in his camera, losing Ludokida. The Gadigani to a lot of Hodamu, the Mimu, Miamu, Uretuka. The Gani descended with the retreat, Naratuka. The Gadigani descended chop video and simmer, sending you the Amatuka. Gan Betuka Jaudu. Betuka Dujinaru. Semino, Gan Erotituka, these are the young shit. These are the young people. Eddie Zadi, Maya, the Duka Milufula. Oh, kind of it you do. Eddie Kamabwa, Malao, you may be on Shayama. Kamabwa Miao, Shayame, Shimino, Shalay de Swing, Ubama, Senaki, Hori, number Nine, do Jadway, Shadare. Nine don't Jay, Shadare. Tima will not do my battle. And now, Chimino, Nima battle, will not do my Nima will not ask Kamaru Canare, a coup, Nina and Comare, Lipidale, will not. Magomba Uchidale, will not. Comagomba Divinidale, will not. Eddie will not with Juduka. Then I never say on Nija, Tanya, Raja, Laja, Mesui. Gan Kubeka Ubaran Malao, Kamabwale, Malao, Gan Kamabwama Malayan Zadile, oh, having to do a Dika Chebi, Wiranaga, the Namala on Nibu. Simino, Wiranaga, the Namala on Yaman. Sinyavino, Wiranaga, the Namala on Nina. The Nale Malabu, Ubarana Malabu, Kamabwale, Malau. To the Tidema, the cook matter of Joji, Joja Ome. Tilusi, if you have seen yet very too many Nakuma. The Wobabino, a ludi again in Luya of Bula. Meji Mimeno, dear Luba, Kamaru will give you Sungama. Oh, Sinya, no? Era Ludo ye. Lubi me, Pibia shoot Lugi. Korea, that she be the Boaga, Shido. Imagine Lali later a Munano. Oh, Israel is as we are in Yano, Buzolo, Mokuna, Moana, Jedida. Kumakamawa, Lali, Lindo, Majaula. Oh, yeah, like the Zapok in the Bono. Kamabaka, the Boka, the Bopare. Simino, Erika Mabwa, Kanada, she, Marima. Don't get the Chidi. To the CPS look at it, Kana Chivi for 1 Shimino, Kana Chivi, 1 Come every time, brace at the movement, Museum Mabau. Where these are braces at Sawasayoma TV, Kamabwa, Goa Yisara. Shimino, Ubarana Bizia, Ubarana Bizia, oh, Eddie Macambala. Having Dika Musaro has Sashi Begate, I don't know. Dekina Wugena, you come up, Kamabo, tell it the world. You know, if you come up with it, Kama will tell you, Boa will tell you that he must not shoot Masuro. Saroga Lali will serve you. Kamana Boa, Peja Kamara, Minu, Lodo, Sajaya, Pia, Luya, and Chido Chidi, Dudo, Atu Husure, Boa, Chibia Sude, Masido, Ude. Boa Chido, Boani Yora, Sadi Yora, having Chibia Sude in Eddie. Come up, Sinya, the Boa Chide, Sadi Mea. They were assuming, no? Pukibana, Judu, Yasin Goromagina, Simakatua Goromagina, Yasin Goromagina. He got a lap nothing on his day of minute like your millio, Melula to there. As you let the goody lay of the Kana Manyabula. Nyabin, Goromia Gidia, Melida, Pudin, and Yavida. Amira Pibia Bushida. Soon let the hawk cannot let the Nyoga, Boan Yodila. Munyoda, the Goromia Gidia, Namuro, Boan Yoda, Sadi Yoro. Sinyada, no? Having Piagoromia Gidia, Sula Dana, Bida Canare. Wobabino, Aria Sinya di Leduda Bida Canare. To the Binyadole, Binyadole, coming Canyadole.
အရိယာအရှင်မြတ်တွေကအကုန်လုံးဖြစ်ပြနေပြီးတော့ထူကြတယ်မှန်ပါဗျာဘာနဲ့တူလဲဖြစ်ပြထူကြတာပါဗျာသဘောပေါက်ပြီနော်ဖြစ်ပြရှိထူကြတယ်ပေါ့မှန်ပါဗျာဖြစ်ပြရှိထူတဲ့အတွက်ထူလိုက်တဲ့အတွက်ကံတော့မြောက်ဤတယ်မှန်ပါဘဝကမမြောက်ဗျာဘောပေါက်ပြီနော်အရှင်ပြတို့ဒါဒီတပည့်တော့မရှင်းကြရဘူးနော်မှန်ပါဘာညရက်ကအချင်းကမြရတော့တူတူနဲ့လူရင်းကိုဦးဇင်းတို့ဒီအသိချက်ကြည့်အောင်ပြောရတာပါနော်မှန်ပါဗျာဒါရင်ပြီးတော့ခင်ဗျားတို့လွတ်ကြပါရောင်းညာဝေကြချက်ကြပြစ်ကြရှိုးကြဖွေကြဖိကြလေးညဦးဇင်းတို့အပြစ်မဆိုဘူးနော်မှန်ပါဗျာသို့သောရောင်းနိုင်ဝေတဲ့ချက်တဲ့မျိုးနဲ့ဖြစ်ဖြစ်ရှိမှန်ပါဖြစ်ဖြစ်ရှိတော့ကိလေသာကဘာနဲ့တူလို့ဆိုတော့ယင်းတို့ရှူတဲ့ရှူရင်ပါသွားမယ်မှန်ပါကူကပါပါသည်လို့မရဘူးသူကသူပါသွားလိမ့်မယ်နော်ဖြစ်ဖြစ်တစ်ခါရှူလိုက်ကိလေသာပါလိုက်ဖြစ်ဖြစ်တစ်ခါရှူလိုက်ကိလေသာပါလိုက်တို့ကိလေသာပါဖို့ဘုရားကဟောပြန်တယ်အေးလက်သမားကြီးတယောက်ရှိတယ်ကွာတဲ့ဘုရားကနော်အဲ့ဒီလက်သမားကြီးကလက်ရကြီးကိုင်းပြီးတော့သူကစေးရီထွန်းတဲ့ကြီးပေါင်ကြီးခွေးတယ်ပေါ့အဲ့တော့အဲ့ဒီလက်ရကြီးကိုင်းတာတနေ့ကိုဘယ်တော့စားတယ်လို့တော့တိုင်းလို့မရဘူးတဲ့ကြားတော့လက်ရကြီးကဖြစ်တယ်ကျူးတာပဲဘလကတတုံမှာနော်အဲကြားတော့လက်ရကြီးကျူးသွားပါလေအဲ့ဒါလိုပဲတဲ့မင်းတို့မှာမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းဖြစ်ဖြစ်ရှုပါတဲ့ဖြစ်ဖြစ်ရှုလက်သမားကြီးလက်ရယူလက်ရကိုကန်လို့အယူစားတယ်လို့မှန်ပါနောက်ဆုံးပြီလက်ရယူလေကျူးသွားတာပဲဒါပြင်ငါသားနဲ့သမီးနဲ့လင်းနဲ့မယားနဲ့အလုံးနဲ့အကိုင်းနဲ့နေလို့တရားမှရပါမလားလို့တန်တရားမဖြစ်နဲ့မှန်ပါဗျာကိုလူတတ်လို့မှန်ပါရှင်းပြီနော်သမီးချက်တဲ့လူလည်းချက်ရမှာပဲရေခတ်တဲ့လူကလည်းခတ်ရမှာပဲကလေးချင်းတဲ့လူကလည်းထိရမှာပေါ့မူကြီးထားပေါ့မထိလို့ဖြစ်ပါမလားဗျာရှင်းပြီနော်ကိုင်းပြီးတော့ထိတော့ထိမှာတဲ့အဲ့ဒီကလေးလေးထိရင်လေဟောကလေးလေးမြင်လိုက်ဖြစ်ပြလို့ရှုလိုက်ကလေးလေးပွေးလိုက်ဖြစ်ပြလို့ရှုလိုက်ကလေးလေးနှုတ်တိုက်ဖြစ်ပြရှုလိုက်ကလေးလေးပခွဲလဲလဲဖြစ်ပြလို့ရှုလိုက်ဒီလိုရှုသွားမယ်ဆိုရင်အဲ့ဒီကရိယာမြတ်တက်တဲ့ဖြစ်ပြီးတော့အလုတ်တွေကအကျိုးမပေးဘဲနဲ့ခင်ဗျားတို့ဘဝကမဖြစ်တော့ဘူးမှန်ပါပါဗျာရှင်းပြီနော်အဲ့တော့ဘဝနိရောဓပါတယ်ဇာတိနိရောဓသဘောပေါက်ပြီနော်အဲ့ဒါကြောင့်ဆရာတော်ဘုရားကြီးကမင်းတို့ဖြစ်ပြတာရှုနေပါကွာတဲ့အလွတ်ကြရင်ခုနှစ်ဘဝပါတဲ့ဟောမင်းတို့ဒုတိယဘဝမှာတော့မှဧကမုချနိဗ္ဗာန်ရောက်နိုင်တယ်ဟောဒါဆရာတော်ဘုရားကြီးတို့ဆုံးမသွားတာနော်ကိုင်းတာတော့အလွတ်ပြပါလိမ့်မယ်အကင်ပြပါလိမ့်မယ်သားနဲ့သမီးနဲ့နင်းနဲ့မယားနဲ့ခွဲရပါလိမ့်မယ်ဆိုတာကိုပါတယ်လားမပါဘူးသို့တော့အခုညီခွဲပါဆိုလေဦးဇင်းတို့ခင်ဗျားတို့ကမခွဲဘူးအဲ့ဒီချိန်ကျတော့မခွဲပါနဲ့တားလဲမရဘူးရှင်းပြီနော်အခုနေတော့ခင်ဗျားတို့မခွဲမှဆိုအရင်ပြဘာပြောတာတော့ဩလာမခွဲဆိုရင်လေကဲမမွေးနင်းခင်ကင်းမွေးနဲ့နင်းနေတာနဲ့ခွဲဆိုခွဲပါမလားမခွဲဘူးအခုနေမခွဲပါဘူးရှင်းပြီနော်သို့တော့အဲ့ဒါဖြစ်ပြတာရှိနေယူတာရှိကိုကကိုရှိနေရှုတဲ့အချိန်ကျတော့ဦးစင်းကခွဲပါလို့ပြောစရာမလိုနောက်ကျတော့သူ့အလိုလိုကိလေသာပဲသွားမှာဦးစင်းကရှင်းပြီနော်အဲ့ဒါဖြင့်အခုကဖြစ်ပြရှုဖို့အလုပ်ပဲလိုတယ်ရှင်းပြီနော်ဒီပြင်ခွဲခြင်းနဲ့တွားခြင်းနဲ့ရွှေ့ခြင်းနဲ့ပြောင်းခြင်းတို့ရှိလို့ရုပ်ဒုက္ခရောက်ပါဘောနင်းရှိလို့ငါတော့ပြေးခြင်းမှဒီသားဒီသမီးတွေနဲ့ဘယ်နဲ့လုပ်ပါမလို့မလုပ်နဲ့တော့ရှင်းပြီနော်တို့ရှိလို့လည်းမသေးခြင်းနဲ့နင်းရှိလို့မပြေးခြင်းနဲ့သားဒီသမီးတွေခက်ပါဘောလည်းမကြီးနဲ့သဘောပေါက်ပြီနော်သို့တော့ခင်ဗျားတို့ဖြည်းဖြည်းရှုဖို့ပဲလိုတယ်ရှင်းပြီနော်ဘာရှုရမလဲဖြည်းဖြည်းရှုရမယ်သူရင်သဘောပေါက်ပြီနော်ဒါရင်အဲ့တော့ရင်ငါတို့လုပ်ဖို့ကသားနဲ့သမီးနဲ့လင်းနဲ့မယားနဲ့လည်းငါတို့တယောက်နဲ့တယောက်မကျင်းအောင်ခွဲလို့လည်းမဖြစ်ဘူးငါတို့ဒီအလုပ်တွေအကိုင်းနဲ့စွန့်ဖို့လည်းမလိုဘူးငါတို့ကတော့ဖြင့်ဒီအလုပ်တွေလုံရင်းကန်ရင်းနဲ့ငါတို့ဖြစ်ဖြစ်ရှုဖို့ပဲလိုတယ်လို့အောက်မိကြမှန်ပါဗျာရှင်းပြီနော်ရှင်းပါဗျာသဘောကိုပေါက်ပြီနော်ဒါဖြင့်တကယ်လို့သာဖြစ်ဖြစ်မရှုခဲ့ရင်ဥပါဒံလာမယ်ဥပါဒံနိုင်ကာမဘဝလာမယ်ဟောဖြစ်ဖြစ်ရှုရင်ဥပါဒံမလာဘူးဘဝလည်းမလာဘူးဒါတော့ကမ္မတော့လာဦးမယ်သူကကာယကံဝစီမကမ္မနောကနဲ့လောက်ရမှာကိုရှင်းပြီနော်သို့တော့ဖြစ်တဲ့ကမ္မဒီကရိယာမြတ်တက်တက်ပဲရှိတယ်သဘောပေါက်ပြီနော်အဲ့ဒါကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝအာသောတရားလေးပါလဲမလာတော့ဘူးရှင်းပြီနော်ဖြစ်ပြရှုပြီးတော့လုံနေရင်ခမားတို့အာယုံဓာရတက်တဲ့နာရှုအာသောလေးပါလဲမလာဘူးအဲ့တော့အာသောလေးပါမလာတော့ဘဝလည်းမလာသူတို့ကမ္မတော့မြောက်ဦးမနော်သူတို့မြောက်ပြီမဲ့မကြောက်နဲ့တဲ့ဒီကံဒီတဲ့ကြောက်ဖြာပေါ်မှာကြတဲ့မျိုးစိနဲ့တူပြီးလို့မှတ်လိုက်မှန်ပါပါဗျာသဘောပေါက်ပြီနော်ကြောက်ဖြာပေါ်ကြတဲ့မျိုးစိအပင်ပေါက်သေးလားမပေါက်တော့ဘူးတဲ့ဘာကြောင့်လဲဆိုတော့တဏှာရဲ့ဥပါဒံရဲ့ဘဝရဲ့မဖြစ်တဲ့ကမ္မဘူးမှန်ပါပါသဘောပေါက်ပြီနော်
ဒါပြင်ပုဂ္ဂိုလ်ကိုတနာတဲ့ပုဂ္ဂိုလ်များဖြစ်ဖြစ်ရှိတဲ့အလုပ်ပဲလူတွေလို့မှတ်ကြ။ဒါဖြစ်ဖြစ်ရှိတဲ့အလုပ်ဒီဝိပဿနာရှိတယ်လို့မှတ်နော်။ဒါဒီတော့ဝိပဿနာရှိတယ်ဆိုတော့ဝိပဿနာမရှိခင်အရင်ဘာလုပ်ကြမလဲ။မနေ့ကအလုပ်စဉ်လေးစပြီးခဲ့ပြီနော်။ဝိပဿနာမရှိခင်ဘာလုပ်ဒိဋ္ဌိဖြုတ်မယ်။ဒါဒိဋ္ဌိဖြုတ်မယ်ဆိုဒိဋ္ဌိက3မျိုးဒိဋ္ဌိက3မျိုးဒိဋ္ဌိကရှိတာတော့62ပါးပဲရှိတယ်လို့မှတ်နော်ရှိတာကတော့62ပါးပဲသို့တော့62ပါးဘာလို့ပြင်များများတော့လေရည်သောမြင့်နဲ့တူတဲ့ဒိဋ္ဌိ3မျိုးကိုဖြုတ်ရင်ကျန်တဲ့ဒိဋ္ဌိတွေလည်းအလုံးပြုတ်တယ်ဥမာတစ်ပင်ပင်တတ်မဲ့ကြရင်ဒီတော့မြင်မဖြတ်ပဲနဲ့အညွန့်ကြီးဖြတ်နေဒီတစ်ပင်သေးပါ့မလားမသေးပါဘူးဗျာ။အဲဒီတော့မှအညွန့်မဖြတ်ပဲနဲ့ရေတော့မြင်ကြီးတော့ဖြတ်ရမှာဖြတ်ပါပါဗျာ။ဒီတစ်ပင်သိချင်းရင်လေမှန်ပါပါဗျာ။အဲဒီရေတော့မြင်နဲ့တူတဲ့ဒိဋ္ဌိ3မျိုးကဘယ်သူများတော့ဗျာလို့မေးရင်နံပါတ်1သက်ကာယဒိဋ္ဌိမှန်ပါပါဗျာ။နံပါတ်1သက်ကာယဒိဋ္ဌိပါဗျာ။ဒါအဲ့ဒီသက်ကာယဒိဋ္ဌိကဘာလဲလို့မေးရင်မြင်တဲ့ကြားတဲ့နာတဲ့စားတဲ့ငါမြင်တယ်ငါကြားတယ်ငါထိုင်တယ်ငါထတယ်ငါစားတယ်ငါလုပ်တယ်ငါကိုင်နေနဲ့တဏှာတဲ့ငါချင်းနေတာဒီတက္ကဒိဋ္ဌိငါချင်းနေတာကတက္ကရာဒိဋ္ဌိဟောနောက်တစ်ခုကသတ္တရဒိဋ္ဌိနောက်တစ်ခုကသတ္တရဒိဋ္ဌိသတ္တရဒိဋ္ဌိဆိုတာကတော့ခိုင်နေမြဲတယ်မပြတ်နိုင်မစည်းနိုင်ပဲနဲ့အသက်ထွက်တယ်ဘဝကူးတယ်ဘဝပြောင်းတယ်မတည်မီမှုတယ်လိပ်ပြာလေးတရားနာခေါ်တယ်နဲ့လုပ်နေတာဗာဒိဋ္ဌိသတ္တရဒိဋ္ဌိဟောဒါပေမဲ့နောက်တစ်ခုကဥစ္စေတဒိဋ္ဌိနောက်တစ်ခုကဥစ္စေတဥစ္စေတဒိဋ္ဌိဆိုတာကတော့ပြည့်ပြီးရင်ကြားမဖြစ်တော့ဘူးသေးပြီးရင်မဖြစ်တော့ဘူးလို့စိတ်ထဲမှာထင်နေရင်တော့ဥစ္စေတဒိဋ္ဌိဒိဋ္ဌိ3မျိုးနော်ဒါပေမဲ့အကျင့်အချင်းပြောမယ်ဆိုရင်ငါလို့ထင်တက္ကရာဒိဋ္ဌိမပြည့်ဘူးထင်ရင်မဖြစ်ဘူးထင်ရင်အဲ့ဒီဒိဋ္ဌိ3မျိုးကိုဖြုတ်ရမယ်အဲ့ဒီဒိဋ္ဌိ3မျိုးဖြုတ်မဲ့ကြံတော့အဆင့်30နဲ့ဖြုတ်မှာပြုတ်တယ်အဆင့်30ဆိုတာပထမအဆင့်ကအတိနဲ့ဖြုတ်ရမယ်ပထမအဆင့်ကအဲ့ဒါကိုပဲညာတပရိညာလို့လည်းဘုရားရှင်ဟောတယ်အဲ့ဒီညာတပရိညာကိုတနည်းအားဖြင့်ပရိယတ်တိသာသနာလို့ပြောရင်လည်းရတယ်မှန်ပါပါဗျာရှင်းပြီနော်ရှင်းပါတယ်ဗျာအဲ့ဒီအတိနဲ့ပြုတ်ပြီးဒုတိယအဆင့်ကအပွားနဲ့ဖြုတ်ရမယ်မှန်ပါဒုတိယအဆင့်ကအပွားနဲ့ဖြုတ်ပါဗျာအပွားနဲ့ဖြုတ်တယ်ဆိုတာကပရိညာနဲ့ပြောမယ်ဆိုတိရဏပရိညာလို့ခေါ်ပါတယ်မှန်ပါပါဗျာအဲ့ဒါကိုသာသနာနဲ့ပြောမယ်ဆိုပฏิပတ်တိသာသနာမှန်ပါရှင်းပြီနော်ရှင်းပါတယ်ဗျာအဲ့ဒါအပွားနဲ့ဖြုတ်တဲ့ဒုတိယအဆင့်မှန်ပါဒါနောက်တစ်ခါတတိယအဆင့်ကအပင်နဲ့ဖြုတ်ရမယ်မှန်ပါတတိယအဆင့်ကအပင်နဲ့ဖြုတ်အဲ့ဒီအပင်နဲ့ဖြုတ်တာကိုဘာဟာနပရိညာလို့ခေါ်ပါတယ်မှန်ပါဘာဟာနပရိညာကိုသာသနာနဲ့ပြောမယ်ဆိုပฏิဝိဒသာသနာမှန်ပါရှင်းပြီနော်မှန်ပါပရိညာဘယ်နှပါလို့၃ပါညာတပရိညာဣရဏပရိညာဘာဟာနပရိညာသာသနာဘယ်နှရတော့ပရိယတ္တိသာသနာပฏิပတ်တိသာသနာပฏิဝိဒသာသနာဟောသာသနာဘယ်နည်းတော့ဒါဖြုတ်ရမယ်အဆင့်30နော်မှန်ပါဗျာဖြုတ်ရမယ်အဆင့်30မှာတဲ့အတိနဲ့ပြုတ်သွားပြီဆိုရင်တဲ့အတိနဲ့ပြုတ်ကုန်နေဥစဉ်ပြောအောင်မယ်နော်မှန်ပါဗျာဒါဘာကြောင့်ပြောရလဲဥစဉ်စားဆုံးတစ်ဆောင်ဖတ်လိုက်တယ်ဒီနေ့တုန်းကဖတ်လိုက်တော့သူကဆောင်းပါကြီးတဲ့ပုဂ္ဂိုလ်ကတက္ကရာဒိဋ္ဌိပြုတ်မှာဗုဒ္ဓဘာသာဖြစ်တယ်အပေလေးပါးလည်းလွတ်တယ်လို့သူကရေးထားတာမှန်ပါရေးထားတဲ့ဆောင်းပါဖတ်တဲ့ပုဂ္ဂိုလ်ကဒီလိုအပေလေးပါးကိုလွတ်ချင်လိုက်တာလူမှမှန်ပါဒါနဲ့အပေလေးပါးလွတ်ချင်လို့အဲ့ဒီဆောင်းပါကိုရှော့ရှော့ဖတ်လိုက်တာဆုံးနာဆုံးရဒိဋ္ဌိဖြုတ်ဖို့မပါလို့တဲ့မှန်ပါဒီတော့သူကပြန်ပြီးအဲ့ဒီစာရေးဆရာကြီးကိုရေးတယ်မှန်ပါအဲ့ဒီဖတ်တဲ့သူကဆရာကြီးတဲ့အတန်ကျုပ်မှာတက္ကဒိဋ္ဌိပြုတ်ရင်အပေလေးပါမကြတော့ဘူးဆိုတော့ကျုပ်ကအပေလေးပါကြောက်တော့ပြုတ်ချင်တယ်တဲ့မှန်ပါပြုတ်ချင်တဲ့စာကိုဆက်ဖတ်လိုက်တော့ရင်းနဲ့ပြုတ်တာမပါပဲဖြစ်နေလို့တဲ့ပြုတ်တာလေးပြန်ပြီးပြီးသားမဟုတ်တဲ့မှန်ပါအဲ့ဒီဖတ်တဲ့လူကမှန်ပါဒီတော့အဲ့ဒီရေးတဲ့ဆရာကပြန်ပြီးတော့ရေးတယ်ရေးလိုက်တော့သူရေးတာလေအမှန်မဲနော်မှန်ပါမှန်ပြီမဲ့စာလူရေးတာတော့ဥစဉ်ကိုနားမလည်ဘူးမှန်ပါဒါပေါ်မှာစာဖိုင်းတကူစိတ်ကိုရှုပ်သွားတယ်လားမှန်ပါဒီတော့ငါလူများဖြစ်ကြတော့ခက်တော့မှာပဲလို့ဥစဉ်မှာကိုချင်းစားလာတာတဲ့လားသဘောပေါက်ပြီနော်သူကများဒိဋ္ဌိဖြုတ်ခြင်းလို့ဒိဋ္ဌိဖြုတ်နေပြီပြီးပါဆရာလို့သူကစာလေးရေးလိုက်လို့ရေးတော့ရေးတာပဲရေးတော့အမေဘယ်ဒီဆရာတော်ဘုရားကဘယ်ဒီပြည်မှာဘယ်လိုရေးသွားတယ်ဘယ်ကျမ်းကဘယ်လိုဆူထားတယ်နဲ့သူကစာရင်းအကုန်လုံးရေးတာသူရေးတာအကုန်အမှန်နဲ့ပဲဒါမဲ့မိဖို့ကြောင့်ကတက္ကမကြီးများနားလဲဖို့လွယ်ပါမလားမလွယ်ဘူး
ပြီးတော့မှဦးဇင်းကတို့ဆရာဓမ္မတေတုကံကောင်းပါလားလို့ယေရှုချင်းမဟုတ်ဆရာတော်ဘုရားကြီးတော့ကာစီဥချရတယ်သဘောပေါက်တယ်နော်ဒီဆရာတော်ကြီးကကျွတ်တူကိုနားလေအောင်ပြောတော့ဘူးဗျာကျွတ်တူစကားနဲ့ကျွတ်တူနားလေအောင်ကျွတ်တူကိုပြောသွားတော့ငါတို့တေးကျေးဇူးကြည့်ပါလားဆိုပြီးတော့ကဲတို့တရားဓမ္မတွေဒီလိုဟာဒီမှာပါနေခက်တော့မယ်ဆိုပြီးတော့ဦးဇင်းမှာဒိဋ္ဌိဖြစ်ပုံနဲ့ပြုတ်ပုံကြီးပြောရတယ်ဒီလိုပါရင်ခက်တော့မလို့ဗျာဒိဋ္ဌိပြုတ်ချင်တော့ဒါပါရဲ့ဘယ်လိုဖြုတ်အောင်မှလည်းမသိပဲပြန်တော့မခက်နဲ့ဒိဋ္ဌိစူးပါတယ်လို့ပြောတာပဲစူးတော့စူးရပုံကံမပြတော့လမ်းတွေရိုက်တော့မှာဗျာမရှောင်တတ်ဖြစ်တော့မှာဘူးရှင်းပြီနော်တန်ပြီးတော့မှငါတို့ဒီလူအထက်ကလွတ်သွားတာသူဆရာကောင်းနဲ့တွေ့ပြီလို့ဆိုတာကဲဝင်းမြောက်ဆရာကမကောင်းလားကဲဒီတော့မှကြည့်လိုက်တော့မှတက်ကာယဒိဋ္ဌိဆိုတာခင်ဗျားတို့စဉ်းစားကြည့်နော်အခုကြည့်လေခင်ဗျားတို့ခန္ဓာကြီးကိုကဲငါလို့ထင်လိုက်ပါဒိဋ္ဌိဒါလိမပြတ်ဘူးဆိုရင်တော့ပြတ်ပြီးမဖြစ်ဘူးဆိုရင်တော့ဒါအလွယ်ဆုံးနည်းနော်ဒါကြောင့်ဒိဋ္ဌိဖြစ်ပုံသိပြီကံပြုတ်ပုံဦးစဉ်ပြောတော့မယ်ပြုတ်ပုံကဟောဒီပရိစ္ဆာသမုပ္ပါတရားကြီးနားလိုက်ရတော့ပြုတ်တို့ကဓမ္မလို့လည်းသိသွားမယ်နာယုလို့လည်းသိသွားမယ်အကြောင်းပြုလို့လည်းသိသွားဟောရှင်းပြီနော်ပြီးတော့ခင်ဗျားတို့ကငါခန္ဓာထဲမှာဓမ္မရာရှိသားပဲဒီဓမ္မကလည်းနာယုတည်ပဲဒီနာယုတွေလည်းအကြောင်းကျိုးတွေပဲဟောရှင်းပြီနော်ဒီလိုသိတိုင်းသက္ကဒိဋ္ဌိပြုတ်ရပါဟောပြုတ်ပုံပြောနေပြီနော်ဓမ္မလို့သိနာယုလို့သိအကြောင်းကျိုးလို့သိသက္ကဒိဋ္ဌိပြုတ်ရတယ်သူသုံးခုလို့မသိခြင်းတစ်ခုသိပြုတ်တယ်ရှင်းပြီနော်ဓမ္မလူသိလည်းသက္ကဒိဋ္ဌိပြုတ်တယ်နာယုလူသိလည်းသက္ကဒိဋ္ဌိပြုတ်တယ်အကြောင်းကျိုးလူသိလည်းသက္ကဒိဋ္ဌိပြုတ်ရတယ်ဟောကဲဒိဋ္ဌိပြုတ်ပုံသိသွားတယ်သက္ကဒိဋ္ဌိပြုတ်ပုံနော်အဲသတ္တရာဒိဋ္ဌိပြုတ်ပုံကြတော့ဒီဓမ္မတွေကပြည့်နေတာပဲရှင်းပြီနော်ဒါဒီလိုသိရင်သတ္တရာဒိဋ္ဌိပြုတ်သွားတယ်ဒါဥစီတာဒိဋ္ဌိပြုတ်ပုံကြတော့ပြည့်ပြီးပညာတော့လေအကြောင်းရှိရင်အကျိုးဖြစ်တယ်အကြောင်းရှိရင်အကျိုးဖြစ်တယ်ဒါဒီတရားနာလို့ရှင်းသွားရင်နော်အကြောင်းရှိရင်အကျိုးဖြစ်တယ်လို့လည်းသိလိုက်ရောဥစီတာဒိဋ္ဌိလည်းပြုတ်သွားရောဂိုင်းဒါပြင်ဖြစ်ပုံနဲ့ပြုတ်ပုံနှိုင်းရှင်နော်နှိုင်းရှင်တဲ့အချိန်ကျတော့ငါဒိဋ္ဌိဖြစ်တုံးပဲလားမပြုတ်သေးဘူးလားအကဲခါရှင်းပြီနော်မပြုတ်သေးရင်ကြိုးစားပြီးတော့ပြုတ်အောင်ပြုတ်ရှင်းပြီနော်ဒါပြင်ဥစဉ်ဒိဋ္ဌိရှိနေပုံလည်းပြောပြီနော်ဒိဋ္ဌိပြုတ်ပုံလည်းပြောပြီနော်ပြောလိုက်တော့မှနှိုင်းရှင်ကြည့်ငါပြုတ်ပလားမပြုတ်သေးဘူးလားကိုယ့်ကိုယ်အကဲခါမပြုတ်သေးဘူးဆိုရင်တော့တတ္တိယဝိယဩမထောတစ္ဆမနောဝမတ္တကေမိစ္ဆာဒိဋ္ဌိဘာနာယတတောပိစုပရိပ္ပစီလို့ကိုရမြတ်တန်ရုပ်ပါဠိတော်မှာဆုံးမသွားတယ်နော်ချစ်သားချစ်သမီးတို့တဲ့မင်းတို့ယင်ဝများလှန်စုနေတော့လှန်ကိုနောက်မှလို့ဒိဋ္ဌိကိုအရင်ဖြိုးရှင်းပြီနော်ခေါင်းများမီးလောင်ခဲ့တော့မိကိုနောက်မှညီဒိဋ္ဌိကိုပါတယ်အရင်ဖြိုးကဲကိုရမြတ်ကြီးအရေးကြီးတာပြောမသွားဘူးလားသွားတာဟောပေါ်ကြပြီနော်ကဲအဲ့တော့နှမ်းရှင်ကြည့်လို့မပြုတ်သေးဘူးဆိုရင်တော့မပေါ့နဲ့နော်ညံ့ညံ့ဖြိုးရမယ်နော်ကဲဒါနဲ့ဦးစင်းတို့အဲ့ဒီတတ္တရတက်ကာယတတ္တရဥစီဒညာတပရိညာအတိနဲ့ပြုတ်တာကိုပြောပြီးတော့အပွားနဲ့ပြုတ်ပုံကိုပြောတော့အပွားနဲ့ပြုတ်ပုံဆိုတာကတော့အထူးပြုတ်လို့မလိုပါဘူးတဲ့မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းအာယုဒွာယတိုက်ရိုင်းဒါဖြစ်ပြဲလို့သိနေအပွားနဲ့ပြုတ်နေရှင်းပြီနော်ဖြစ်ပြဲလို့အာယုဒွာယတိုက်တိုင်းသိနေအပွားနဲ့ပါလို့ပြုတ်နေပြီသဘောပေါက်ပြီနော်ဒါကြောင့်အပွားနဲ့ပြုတ်ပုံကလွယ်လွယ်လေးနော်မြင်ဖြစ်ပြဲလို့သိလိုက်ကြားရင်ဖြစ်ပြဲလို့သိလိုက်အဲ့ဒါဘာနဲ့ပြုတ်တယ်အပွားနဲ့ပြုတ်တယ်ဟောဒါအပွားနဲ့ပြုတ်တော့အပင်နဲ့ပြုတ်ပုံပြောမယ်အပင်နဲ့ပြုတ်ပုံကဒီလိုပဲမြင်တိုင်းကြားတိုင်းနားတိုင်းစားတဲ့ဖြစ်ပြဲနဲ့သိနေနောက်တော့သိပါများတော့ဘာဖြစ်လာမလို့ဆိုတော့ခန္ဓာထဲမှာအပြည့်ကြည်တယ်ရှိတယ်ဆိုပြီးတော့ယုံမုံကြီးငွေတဲ့သဘောတွေပေါ်လာမယ်ဒါပြင်ယုံမုံကြီးငွေတဲ့သဘောလေးပေါ်ပြီးမဲ့လည်းမလျှော့နဲ့နော်ဒါဖြစ်ပြဆက်ရှုနေနောက်ဆုံးပြကြတော့မှခန္ဓာကြီးကဒုက္ခပဲလို့လာမယ်နော်တို့လာလိုက်တော့မှအဝိရိယတဲ့လူနာများစွာမစိုးပါနဲ့ကိင္ကတဲ့မြတ်ပွင့်ကုန်ကြတဲ့ဗုဒ္ဓဗရမီမြတ်စိတ်လေးတို့သင်္ကြန်တကူဘုလိုမူ၏သုမှုအာနာစိမံပါဠိဘေခမနိုင်ခွင့်မပိုင်သည်မခိုင်အနိစ္စဒုက္ခအနတ္တအတုပငါခန္ဓာဒုက္ခသစ္စာမှာဒုက္ခသစ္စာအစစ်လို့ကိုယ်တိုင်ကိုယ်ကြသိတယ်မှန်ပါဗျာသူများပြောလို့မဟုတ်ဘူးနော်ဟုတ်ပါဗျာအရင်ဒုက္ခသစ္စာသိတာကဥစဉ်တို့ဆရာသမားတွေအားလုံးကပြောကြလို့မှန်ပါသိတာလေအခုဒုက္ခသစ္စာလို့သိတာကကိုယ်တိုင်သိတာအဲ့ဒါလို့ကိုယ်တိုင်လည်းသိရော
ဟောဒိဋ္ဌိနဲ့ဝိသိကိစ္စသမုဒယသစ္စာအကြောင်းကိလေသာချုပ်ရောမှန်ပါရှင်းပြီနော်အကြောင်းချုပ်ရင်အကျိုးအပေတော်မဲ့ခန္ဓာလာနိုင်လေလားမလာတော့ရှင်းပြီနော်အဲ့ဒါအကျိုးအပေတော်မဲ့ခန္ဓာမှမလာတော့လေသောတာပန်ဒီတော့နေသူပတိတော်မဲ့ခန္ဓာတော့လာလိမ့်ဦးမယ်ဟုတ်ပါဗျာသူသိမဲ့ရှင်းပြီနော်အဲအဲ့ဒီချိန်မှာအပေတော်မဲ့ဇာတိမသိဘူးလားအဲအဲ့ဒီမှာတခါတည်းမဲလေးတံပူလေးတံသောတာပန်တီးတဲ့အတွက်ခင်ဗျားတို့ရမယ်လို့မှတ်ကြမှန်ပါဗျာသဘောပေါက်ပြီနော်အဲ့ဒီအတိနဲ့ပြုတ်ဖို့အပွားနဲ့ပြုတ်ဖို့အပင်နဲ့ပြုတ်ဖို့ပြောနေပြီနော်ရှင်းရတယ်နော်ကြည့်တော့ရင်အတိနဲ့ပြုတ်လို့ဗမာကြီးများအကျိုးများမလဲဗျာအကျိုးများပုံလေးတခါနည်းနည်းကြည့်ရအောင်နော်အကျိုးများတယ်ဆိုတာကအတိနဲ့ပြုတ်သွားပြီဆိုတဲ့ကြိုင်နဲ့ခင်ဗျားတို့အပေလေးပါးနဲ့တကွာအကျိုးအကန့်အယူအနအနုအရွှဲအစွတ်တဘဝလွတ်ပြီလို့မှတ်လိုက်မှန်ပါဗျာဘယ်နှဘဝလွတ်ပြီနော်အဲ့ဒါကိုပဲအချို့ဆရာသမားတွေကအမြဲတမ်းလို့ပြောတတ်တယ်ပုဂ္ဂိုလ်တွေရှိတယ်တဲ့ဟောဒါဆရာတော်ဘုရားကြီးသတိပေးတာနော်အဲ့ဒါအမြဲလွတ်ပါတယ်လို့ပြောတဲ့ပုဂ္ဂိုလ်ကကြမ်းကလည်းမစိုးနဲ့ကိုယ်တိုင်နဲ့အာမထုတ်လို့အာမထုတ်ခြင်းတဲ့ပုဂ္ဂိုလ်များပြောတယ်လို့မှတ်ကြဒါဆရာတော်ဘုရားဆုံးမလို့ဦးဇင်ထည့်ပြောတာနော်အဲ့ဒီတော့ယင်းတဲ့အဲ့ဒါအသိနဲ့ပြုတ်လိုက်တဲ့အတွက်အပေလေးပါးနဲ့တကွာအကျုအကန့်အယူအနှံတဘဝတွတ်ပြီးတော့သမီးချက်မဲ့ဒကမာကြီးများဟာမိအရင်မှုရတယ်လို့သမီးချက်မဲ့ဆိုမိကိုမိမှုရဲ့သမီးချက်လို့မရတော့အဲ့ဒီမှာလဲအပွားနဲ့အာထုတ်ဖို့အတွက်ဖြုတ်ဖို့အတွက်အသိနဲ့ဖြုတ်တာကမိမှုရတဲ့တူရဲ့တဲ့ရှင်းပြီနော်အဲ့ဒီအပွားနဲ့ဖြုတ်လိုက်တာကသမင်းဥတည်ပြီးချက်လိုက်တဲ့နဲ့တူတယ်တဲ့ရှင်းပြီနော်ဒါမိမမွေးပဲနဲ့သမင်းချက်လို့မရအောင်ဒါလိသတိထားနော်ဒါဖြင့်အသိနဲ့ဖြုတ်တာဒီမိမွေးတာနဲ့တူတယ်အပွားနဲ့ဖြုတ်တာဒီသမင်းဥတည်ပြီးချက်တာနဲ့တူတယ်သဘောပေါက်ပြီနော်ခိုင်းတာဖြင့်အသိနဲ့ပြုတ်လို့အကျိုးများတာကိုပြောပြီးတော့အပွားနဲ့ပြုတ်လို့အကျိုးများပုံပြောမယ်နော်အပွားနဲ့ပြုတ်တယ်ဆိုတာဖြစ်ပြရှုနေတာနော်ဖြစ်ပြလို့ရှုနေတာပါတော့အပွားနဲ့ပြုတ်နေအဲ့ဒါလိုအပွားနဲ့ဖြုတ်တဲ့ခိုင်မှာဘာဒီကျေးဇူးများမလဲလို့မေးရင်တဲ့တောကပရိဒီဝဒုက္ခဒေါမနတဥပါယတငြိမ့်နေမယ်အပွားနဲ့ဖြုတ်တဲ့ခိုင်နော်ဒါမဖြုတ်တဲ့အချိန်မှာဖြစ်တာဥစဉ်မတတ်နိုင်ဘူးဖြစ်ပြလို့ရခင်ဗျားတို့ကရှုနေမယ်ဆိုရင်တဲ့တောကမှုတဲ့တောကဆိုတဲ့စိုးရိမ်မှုလည်းငြိမ့်နေတဲ့ပရိဒီဝဆိုတဲ့ငိုကြွေးမှုလည်းငြိမ့်မယ်တဲ့ဒုက္ခဆိုတဲ့ကိုဆင်းရဲတာလည်းငြိမ့်မယ်တဲ့ဒေါမနတဆိုတဲ့စိတ်ဆင်းရဲတဲ့ငြိမ့်မယ်ဥပါယတဆိုပြင်းပြင်းထန်ထန်ပူပန်တာလည်းငြိမ့်မယ်ဒါပြန်ဒုက္ခငြိမ့်မယ်ပရိဒီဝငြိမ့်မယ်ဒုက္ခငြိမ့်မယ်ဒေါမနတငြိမ့်မယ်ဥပါယတအဲ့ဒါမှလူချမ်းသာဖို့ဗျာဒီမင်းလူဒါကြောင့်ချမ်းသာနေတာသူဘာမှအလုံးလုံးနဲ့ရှိတာလေချွေတာစားလို့ချမ်းသာနေကြတော့တာသဘောပေါက်ပြီနော်ဒါရင်အဲ့တော့အပွားနဲ့ဖြုတ်တဲ့ချမ်းသာပြီဘယ်ချမ်းသာနဲ့မှမတူအောင်ချမ်းသာတော့ဘလောက်ပဲသားကဆိုးနေနေဘလောက်ပဲသမီးကမိုက်နေနေဘလောက်ပဲလင်းကဖဲဝဲကမပြန်ဘလောက်ပဲမယားကတခါလူအိမ်လေးအတင်းပြောဝဲစားနေနေကုမလို့ပွားနဲ့ဖြုတ်နေချမ်းသာသဘောပေါက်ပြီနော်စီဦးရဲ့စီပလင်းနဲ့စီမရှိလေချမ်းသာတာဦးဆန်ဦးရဲ့ဆန်မရှိလေချမ်းသာတယ်အပွားနဲ့ဖြုတ်နေနော်ပြီးတော့အပွားနဲ့ဖြုတ်နေရင်ဒီလိုတော့ထမင်းမှစားရမှာလားလို့လို့ချင်လို့မှနော်မဟုတ်ဘူးစားရတယ်ဒီဖြုတ်လိုက်တဲ့အချိန်မှာဇောခုနှစ်ချိန်မှာပထမဆုံးဖြစ်သွားတယ်ပထမဆုံးကဒိဋ္ဌဓမ္မဝိရဏိယကံဒိဋ္ဌဓမ္မဝိရဏိယကံဆိုတော့9ရက်9လ9နှစ်တွင်းမှာကောင်းကျိုးချမ်းသာကိုပေးတယ်သဘောပေါက်ပြီနော်ဒါပေမဲ့အပွားနဲ့ဖြုတ်နေတဲ့အခါမှာဧကမှုချချမ်းသာတယ်ဆိုတာမထင်ကြဘူးလားထင်ကြပါဗျာဥစဉ်ပြောတယ်ဆိုမယုံမှနဲ့ဘုရားကဟောတာနော်ဤကံတို့အယံဘိက္ခွေမေကိုတတ္တနံဝိတုဒ္ဓိယတောကပရိဒီဝနံတမ္မတိက္ကမာယဆိုလိုက်တော့ဒါဘုရားပြောတော့တာဗျာတတိထံပါဠိတော်မှာလေကံချမ်းသာပါတယ်ဆိုရင်ကညင်းကြတော့ပါသေးလားအဲ့ချမ်းသာခြင်းဒိဋ္ဌိကိုဘာနဲ့ဖြုတ်နေလဲအပွားနဲ့ဖြုတ်နေသွားရင်လည်းဖြုတ်နေထိုင်ရင်လည်းဖြုတ်နေအေးရင်လည်းဖြုတ်နေတယ်ဆိုတာကိုယ်စိတ်ထဲကိုသိနေတာဘယ်သူကဝင်ပြီးတော့တားလို့ရတာမဟုတ်ဘူးကိုယ်စိတ်ထဲကမြင်လိုက်တယ်ဖြစ်ပြလို့သိလိုက်ရကြားလိုက်လည်းဖြစ်ပြလို့သိလိုက်ရမကြည်နဲ့လည်းဖြစ်ပြလို့သိလိုက်ရဥစားခြင်းတောက်ခြင်းလည်းဖြစ်ပြလို့သိလိုက်ရစိတ်ညစ်တဲ့စိတ်ကလေးပေါ်လာလည်းဖြစ်ပြလို့သိလိုက်ရရှင်းပြီနော်ဒါပေမဲ့အကုန်လုံးဖြစ်ပြလို့သိနေတာဒီဘာနဲ့ဖြစ်တာလဲဒါရှင်းရပြီနော်ဒါအပွားနဲ့ဖြုတ်တော့ရင်ဘယ်တော့ပဲချမ်းယူညာမလားဆိုမကဘူးတဲ့အဲ့ဒါစတုကအနိဗ္ဗာန်အင်္ဂုတ္တပါဠိတော်သုတ္တနိပဒတုကပြောရတာနော်
abwabyu kline nya chuyin mata thi ne dutiya bwa nat pi ma Mahatottappa ekam phit de shinh mi no abwa ne chuyin mata thi no chuyin mata thi lo me so yin ne dutiya bwa ma Mahatottappa ti ba me so lai do gan khin ma lu jauk sia lu thi laဒါကြောင့်ကျွတ်သေးသေးမေလူနေတယ်လို့မှတ်နော်သဘောပေါက်ပြီနော်ဒါဒါပြင်ဝင်းမြောက်စရာကိုမကောင်းဘူးလားအဲ့ဒါအပွားနဲ့ဖြုတ်လို့သောတာပန်ကိုမတည်သေးဘူးနော်အခုဘုရားမှာတော့မတည်ဘူးပေါ့တို့ဆိုအိပ်ပြောကြနိုးတော်လာတယ်တဲ့နတ်ပြည်ရောက်တာကောမှနောက်ကြတဲ့ထင်ရသေးတယ်သောတာပန်တည်တာကအရင်နဲ့ဘယ်နည်းကြောင့်သောတာပန်အရင်တည်တော့ဗျာတပည့်တော်လူပြေထိုင်နေရတာခါတွေလည်းညောင်းမပေါင်းနေလဲတောင်းမခုလည်းဒီဘာမှမဖြစ်သေးဘူးတို့မြတ်ကြီးကြီးပြောခြင်းပြောမှာရှင်းပြီနော်အေးမကြောက်နေတဲ့နတ်တို့ရဲ့တခါတည်းရင်ထဲမှာကြည့်လိုက်တော့တွေးတွေနှက်တွေတလိပ်တွေကြီးတွေကမရှိဘူးလေနှလုံးသားပေါ်မှာလေနတ်ရဲ့နှလုံးသားမှာတွေးတွေနှက်တွေတလိပ်တွေကြီးတွေကမရှိတော့ဉာဏ်ကကြီးနေတယ်ကျုပ်တို့ခင်ဗျားတို့ရဲ့နှလုံးသားပေါ်ကြည့်လိုက်တော့နှက်တွေတွေးတွေတလိပ်တွေကတတိသားလောက်ရှိတယ်ကျုပ်တို့နှလုံးသားပေါ်မှာအဲ့တော့ကျုပ်တို့နှလုံးသားမှာတွေးတွေနှက်တွေတလိပ်တွေကြီးတွေကအုပ်ထားတဲ့အတွက်ဉာဏ်ကမကြည့်တော့ဖြစ်ပျက်ကိုတော်တော်နဲ့မမြင်နိုင်ဘူးဉာဏ်တော့မမုန်းနိုင်ဘူးမုန်းပြီးမဲ့မဆုံးနိုင်ဘူးနှက်ကြတော့အဲ့ဒီသွေးတွေနှက်တွေတလိပ်တွေကြီးတွေကမရှိတဲ့အတွက်ဖြစ်ပျက်ရင်ဖြစ်ပျက်မှဖြစ်ပျက်ဆိုစက္ကန့်နဲ့တော့မကြဘူးလေသဘောပေါက်ပြီနော်အဲ့ဒါကြောင့်ဖြစ်ပျက်ရှုပြီးတော့သိလိုက်မယ်ဆိုရင်နတ်ပြည်မှာမဟာသောတာပန်မှာကွာဆိုလိုက်တော့ဒါမလို့ချင်းပြပါသေးလားရှင်းပြီနော်ကိုင်းတာပြီအဲ့ဒါကအပေနဲ့ပြုတ်အပွားနဲ့ပြုတ်လို့ကျေးဇူးများပေါ့အပေနဲ့ပြုတ်တာကြဥစဉ်ကပြောဖို့မလိုပါဘူးခင်ဗျားတို့အပေနဲ့ပြုတ်ပုံနဲ့ပြောခဲ့ပြီနော်ဒါအပေနဲ့လည်းပြုတ်လိုက်ပဲပထဗျာဧကရိစေနသက္ကတဂမနိနဝတ္တပလောကတိပိစေနသောတပတ္တိဖလဝရံလို့အနာရဝိတတိတာကာလဘုရားကဆုံးမတယ်တရားရှင်းရတာနော်ပထဗျာဧကရိစေနမြေတပြင်လုံးစူးယုံပိုင်နေစัจ जा မင်းဤစီစဉ်တယ်၎င်းသက္ကတဂမနိနဝ6ပင်၌ပြဗြဟ္မာ20သို့ရောက်ရသည်တဲ့၎င်းတပ္ပလောကတိပြည့်စင်တာတလောကလုံးစူးယုံပိုင်တာသုံးမှုရခြင်းနဲ့၎င်းသောတပတ္တိဖလံသောတပတ္တိဖူသည်ဝရံရှိကြည်မြောက်ဘဝ၌ဧကံမုချခန္ဓာဒုက္ခကင်းစင်ပါသဖြင့်ကျောင်းတကတတိကြီးအနာတပေနဲ့သာကာလချမ်းသာအစီရသွားဖို့လို့မှတ်လားဟုတ်ပါဗျာအပေနဲ့ပြုတ်တာမှန်ပါဒါရင်တော့အကျိုးမများဘူးလားဒါကြောင့်ကျူးစားရလိမ့်မယ်ကျူးပါဗျာကျူးပါတယ်ကျူးလိုက်အမရီဒီတခါလွဲသွားရင်နောက်တခါမတွေ့ဘူးနော်ဒီတခါလွဲသွားရင်နောက်တခါမတွေ့ဘူးသဘောပေါက်ပြီနော်တိုင်ဟုံဒီကားတင်းချင်းတို့ဟိုအောင်အသေးတို့မြန်မြန်တော့ပြန်ခေါ်ဖို့ကောင်းအောင်ရှင်းရပြီနော်ဝင်းလက်သာကြမကောင်းဘူးလားကောင်းအလူကျွတ်တို့ကံကောင်းဒီဆရာသမားနဲ့တွေ့တာဗျသဘောပေါက်ပြီနော်တိုင်းတာဖြင့်ဒိဋ္ဌိကိုအတိနဲ့ဖြုတ်ပြီးဘူးကဆရာသမားများဒါဝင်ဟောဒါဝင်တက်လာပြီနော်အဲအတိနဲ့ဖြုတ်ပြီးဘုသူဒါဝင်ဆရာသမားဒါဝင်ဟောအပေနဲ့အပွားနဲ့ပြုတ်ဖို့ရခင်ဗျားတို့ဒါဝင်ရအောင်ရှင်းပြီနော်အပေနဲ့ပြုတ်ဖို့ကဓမ္မရဲ့ဒါဝင်တိုင်းတဲ့သူတာဝန်ကုတာဝန်ကြည်ဖို့အောင်ကြိုးစားကြတယ်ဦးဇင်းတို့ကလည်းဦးဇင်းတို့ဒါဝန်ကြည်ဖို့အောင်တည်ဖို့မယ်ခင်ဗျားတို့ကလည်းညောင်းပါတယ်ကြိုက်ပါတယ်တောက်ပါတယ်တင်းပါတယ်မကြီးနဲ့တော့ဒီခန္ဓာဘေးလူထတာဒုက္ခပြီးမှာဒီခန္ဓာဘေးလူထတာအမလီရွှေဘုံမတင်းထားလဲအခုတက်တောင်တက်တာခင်ဗျားတို့အမလီအေရကူနေရှင်သွားနေလဲအမလီခင်ဗျားတို့အပူဓာတ်တင်းနဲ့နင်းသွားနေလဲဒုက္ခပြီးမှာကဲဘေးလူပြီးနင်းနေဒုက္ခပြီးမဲ့ခန္ဓာကိုညောင်းပါတယ်တောက်ပါတယ်တင်းပါတယ်ကြီးတော့မများနဲ့တော့ရှင်းပြီနော်အရွယ်ကောင်းမှုကျူးစားကြနော်ဒါရင်ဒါဖြင့်ခင်ဗျားတို့ကကျူးစားမယ်ဆိုတော့ဥစဉ်ကလည်းဥစဉ်တာဝန်ကြီးပါဒီပရိစ္ဆသမုပ္ပါပြပြရမှာပါကံပြမယ်ဆိုတော့ကံနံပါတ်1အခွင့်ကြည့်ကြရှင်းပြီနော်အတိတ်ကလွတ်ခဲ့တဲ့အကြောင်းနော်ကံပြည့်ွယ်ထဲမှာလွတ်ခဲ့သမျှဘာတွေအကြောင်းကြီးကံနှစ်ွယ်မှာရနေသမျှအကျိုးတွေသုံးွယ်မှာလွတ်နေသမျှအကြောင်းကြီးလေးွယ်မှာရမှမှန်သမျှအကျိုးတွေရှင်းပြီနော်ကံတစ်မှာအဝိဇ္ဇာနဲ့သင်္ခါရလို့မပြဘူးဟောဒါကျွတ်လွတ်ခဲ့တာအဝိဇ္ဇာနဲ့သင်္ခါရပါလေလွတ်ခဲ့တာအဝိဇ္ဇာနဲ့သင်္ခါရလွတ်ခဲ့နှစ်နဲ့နှစ်ကြမှာမသိဘူးလားသိလိုက်တော့သင်္ခါရပစ္စယဟောဒီမှာခန္ဓာ၅ပါးရပြီဒါမနည်းကရှင်းပြီးသားတရားနော်အဲ့ဒီခန္ဓာ၅ပါးဒီတခြားကြောင့်ရတာလားအဝိဇ္ဇာကြောင့်ရတာလားဟောအဝိဇ္ဇာကြောင့်နော်
အသင်္ခါရကတည်းကစကားရှိမှုမှမလို့မထည့်လိုက်တော့အဝိသင်္ခါရခန္ဓာ၅ပါးဒီဘယ်သူကြောင့်ရတယ်အဝိဇ္ဇာကြောင့်လို့အကြောင်းလည်းသိရောဝိသိကိစ္စတည်းပေါ့ဟောကံရတာကလည်းငါလားသူလားခန္ဓာ၅ပါးလားဟောဒါပေမဲ့အကြောင်းအဝိဇ္ဇာကလည်းပုဂ္ဂိုလ်လားဓမ္မလားအကြောင်းအဝိဇ္ဇာကဓမ္မဖြစ်ခဲ့ရင်အကျိုးခန္ဓာ၅ပါးလည်းဓမ္မဟောဒါဖြင့်ဓမ္မပဲနာယုတ်ပဲအကြောင်းအကျိုးပဲလို့သိသွားရင်တက္ကတိတိပြုတ်ပြီရှင်းပြီနော်ဒါခင်ဗျားတို့ခန္ဓာ၅ပါးလည်းရှင်းပြီးသားမို့ဥစဉ်ပြောတာနော်ဒါဖြင့်အကြောင်းအဝိဇ္ဇာကဓမ္မဆိုရင်အကျိုးခန္ဓာ၅ပါးလည်းဓမ္မဟုတ်တယ်မကြည့်ပင်စိုက်တော့မကြည့်သေးသိတာဗောတမာပင်စိုက်တော့တမာကြီးဟာသိမှာပေါ့ဒီမင်းအကြောင်းဓမ္မမို့အကျိုးလည်းဓမ္မဟောဒါဖြင့်ဓမ္မပဲဒါနာယုတ်တိပဲဒါအကြောင်းအကျိုးတွေပဲလို့ဒီလိုသိလိုက်ရင်ဘာပြုတ်တယ်တက္ကတိတိပြုတ်ပြီကျန်အကြောင်းဓမ္မဒီအကျိုးဓမ္မတွေအထည်လိုက်ကြလားမလိုက်တာသိတော့သတ္တရာတိတိဆင်းပြီးသို့တော့အကျိုးဓမ္မဒီအကြောင်းဓမ္မနဲ့ကင်းရလားမကင်းတာသိတော့ဥဒ္ဓိရကျော်ရှင်းပြီနော်အဲ့ဒါကနံပါတ်1အကွက်အဝိဇ္ဇာကိုအကြောင်းခံပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စတတ်တာခိုင်းနံပါတ်2အကွက်ကြည့်တဏှာကမစဘူးလားဒါပြန်တဏှာဥပါဒံကာမဝသုံးခုမှလုံးတယ်နော်လုံးတာလည်းခင်ဗျားတို့ကျင့်납ပြီးသားကိုပြောနေတာဒါပြန်ကျွတ်တို့လုံးနေတာဒီတဏှာဥပါဒံကာမဝကံကျွတ်တို့ကနှစ်နဲ့သုံးနဲ့လေးကြမှာသိမယ်သုံးနဲ့လေးကြမှာသိမယ်ကံသိလိုက်တော့ကာမဘဝပစ္စယဇာတိဒါလည်းဇာတိရဘုန်းနာစောစောကပြောခဲ့ပြီနော်ဒါပြန်ကောင်းပြီအနာဂတ်ရမယ်ဇာတိနဲ့ဇာမရဏသူလည်းခန္ဓာ၅ပါးပဲနော်အနာဂတ်ရမယ်ဇာတိနဲ့ဇာမရဏလည်းခန္ဓာ၅ပါးပဲဒါဖြင့်အနာဂတ်ရမယ်ဇာတိဆိုတဲ့ခန္ဓာ၅ပါးဒီတခြားကြောင့်ဖြစ်တာလားတဏှာကြောင့်ဖြစ်တာလားဟောပြစ္ဆုတ်မှာအကြောင်းတဏှာကြောင့်ဒါဖြင့်ခန္ဓာကြီးရတယ်တဏှာကြောင့်လို့အကြောင်းပြီးတော့ဝိသိကိစ္စသိပြီဒါဖြင့်အကြောင်းတဏှာကလည်းပုဂ္ဂိုလ်လားဓမ္မလားဒါပြန်အကြောင်းတဏှာကဓမ္မဖြစ်ခဲ့တော့အနာဂတ်ရမယ်အကျိုးဇာတိခန္ဓာ၅ပါးကလည်းဓမ္မဒါပြန်ဓမ္မပဲနာယုတ်ပဲအကြောင်းအကျိုးပဲလို့သိရင်တက္ကတိပြုတ်ပေါ့ဒါပြန်အကြောင်းတဏှာဒီအနာဂတ်ရမယ်ဇာတိအကျိုးခန္ဓာ၅ပါးတဲ့အထေလိုက်ရလားမလိုက်လို့ပြက်တာပြီးတော့ဒါအနာဂတ်ရမယ်ဇာတိအကျိုးခန္ဓာ၅ပါးဒီပြစ္ဆုတ်ပံအကြောင်းတဏှာနဲ့ကိုကင်းရလားမကင်းလို့ဖြစ်တာပြီးတော့ဒါကပြစ္ဆုတ်ပံအကြောင်းတဏှာကိုချီးခံပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စတတ်တာလို့မှတ်လိုက်ဒါပြန်အတိတ်ကခေါင်းဆောင်တာဘယ်သူလို့အဝိဇ္ဇာဒီအဝိဇ္ဇာကြီးနော်ဒါပေမဲ့အဝိဇ္ဇာကဝိုင်းပြီးကျိုးလေးနဲ့သွေးပြီးတော့အောက်မှာတဏှာနဲ့မဆက်ဘူးလားဒါပေမဲ့အတိတ်ကခေါင်းဆောင်တာဘယ်သူလို့နောက်ကလိုက်တာတဏှာကံပြစ္ဆုတ်ပံမှာတခါတည်းတဏှာဝိုင်းပြီးတော့ကျိုးလေးနဲ့အထက်ဆန်းပြီးတော့အဝိဇ္ဇာနဲ့မတွဲဘူးလားဒါပေမဲ့ပြစ္ဆုတ်ပံခေါင်းဆောင်တာဘယ်သူလို့တဏှာနောက်ကလိုက်တာကအဝိဇ္ဇာဒါပေမဲ့အဝိဇ္ဇာနဲ့တဏှာဒီဘာတပြန်ကြားတပြန်နော်အဝိဇ္ဇာရှိကထွက်လိုက်နောက်ကတဏှာပါတယ်တဏှာရှိကထွက်လိုက်နောက်က အဝိဇ္ဇာပါတယ်ဒါအဝိဇ္ဇာနဲ့တဏှာဒီခွဲရလားတွဲရလားဒါခွဲရနဲ့တွဲတာဘယ်ဟာကြိုက်ကြဟုတ်ပါမလားကိုစုအမလီကုစိန်ဝင်းဟိုစက်ပြီးမော်တော်မတင်တွဲလာရသေးအမရှင်းပြီနော်ညတော့တွေးတာကမကြိုက်ဘူးပြောတာအနာကျဖိုက်ခင်းလိုက်ရင်ငါဒါလေးပါတော့စားလေဦးဘယ်လိုလဲခိုးမှာဗျရှင်းရတယ်နော်အေးခင်ဗျားတို့ပုတ်ကူချင်းတွေးတာကိုအပြစ်ဆိုတယ်လို့မယူနဲ့ကိလေသာတွေးမှာကိုကြောက်တာရှင်းပြီနော်ပုတ်ကူချင်းတွေးတာကဘာမှအပြစ်မဖြစ်ဘူးကိလေသာတွေးလိုက်တော့ငါးပေါင်းမဟုတ်တဲ့စားခင်းတော့မယ်ရှင်းပြီနော်ကိလေသာတွေးပုံကြီးဦးစင်းပြောမလို့ကြည့်ဟောငါတို့ဒီကနေတာလေးသမီးလေးမြင်မယ်ဗျာအဲမြင်လိုက်တဲ့အချိန်ကြတော့ဟောတာငါသားလေးလို့ခင်ဗျားတို့မထင်လိုက်ဘူးလားဟောအဲ့ဒါထင်လိုက်တာအဝိဇ္ဇာငါသားလေးထင်လိုက်ရင်ဒါပြန်ခန္ဓာတဲ့အရင်ပေါ်လာတာဘယ်သူလို့အဝိဇ္ဇာဟောဦးလေးငါသားဆိုတော့ငါခင်းရမှာပေါ့နင်တို့ငါမရစ်စက်နဲ့ဟောမလားဘူးလားလားခင်းတာကပါလို့တဏှာဟောဒါပြန်ရှိကပေါ်တာကဘယ်သူလို့နောက်ကလိုက်တာကအဝိဇ္ဇာနဲ့တဏှာတွဲသွားပြီအဝိဇ္ဇာနဲ့တဏှာလည်းတွဲပါရောငါသားစားဖို့ချက်မှပြုတ်မှလိမ့်မှကောက်မှရောင်းမှဝင်းမှလုပ်ရတာဒုက္ခတွေကိုပင်လေဝေးရောဘယ်နဲ့ကြောင့်ဒီဒုက္ခတွေပင်လေဝေး
အဝိဇ္ဇာနဲ့တဏှာဆိုတဲ့ကိလေသာတွဲသွားတယ်ရှင်းပြီနော်သဘောလေးပေါက်ပြီနော်အဲ့ဒါအဝိဇ္ဇာနဲ့တဏှာတွဲတာကိုသိကြပါလားသိကြပါပြီဗျာဒါခါလေးအိမ်မှာနေရင်တည်းရင်အမလီငါသားလေးခင်မဲနဲ့ခင်းတယ်လေခင်းတာကဘယ်လိုတဏှာခင်းတော့ငါသားဆိုတဲ့အမြင်ကပြောက်ကြလားမပြောက်တာငါသားဆိုတဲ့အမြင်ကဘယ်လိုအဝိဇ္ဇာဟောဒါခါလေးတဏှာကရှိရထွက်လာအဝိဇ္ဇာနောက်ကပေါ်လာတခါတလေအဝိဇ္ဇာကရှိရထွက်လာတဏှာကနောက်ကပေါ်လာတယ်ဒါပေမဲ့အဝိဇ္ဇာနဲ့တဏှာဒီတကယ်ကြတော့ခွဲရလားတွဲရလားတွဲရပါဗျာဒီဒါတော့မတွဲရနဲ့အိမ်မှာတွဲချင်းတွဲကြပါလေရှင်းကြပြီနော်ဒါတွဲရင်ချမ်းသာမလားဒုက္ခရောက်မလားဒါသဘောပေါက်ပြီနော်အဝိဇ္ဇာနဲ့တဏှာတွဲပုံလေးလည်းမြင်ပြီနော်ဟောမြင်လိုက်ရင်ငါအိမ်လို့ထင်လိုက်တော့ဟောအဝိဇ္ဇာဖြစ်သွားသူငါအိမ်ဆိုတော့ဘယ်ငါအိမ်ကထွက်ချင်မလဲဟောတဏှာပေါ်လာတယ်ဟောဒါပေမဲ့အရင်ပေါ်လာတာဘယ်သူတို့အဝိဇ္ဇာနောက်ကထွက်လာတာဟောတခါအိမ်နဲ့နေဘယ်လိုတော့ဘယ်မှမသွားချင်မောင်တို့အိမ်မတို့နေချင်တယ်ဟောဒီလိုမလားဘူးလားဒါပေမဲ့တို့အိမ်မတို့နေချင်တာပါလို့တဏှာကဲတို့အိမ်ဆိုတဲ့အမြင်ကပြောက်ကြလားမပြောက်တာဘယ်သူတို့အဝိဇ္ဇာဒါဖြင့်တဏှာကရှိကထွက်လာလိုက်အဝိဇ္ဇာနောက်ကလိုက်လာတယ်အဝိဇ္ဇာကရှိထွက်လာတဏှာကနောက်ကလိုက်လာတယ်ဒါအဝိဇ္ဇာနဲ့တဏှာဒီဘာပညာကြားတယ်ဗျာနော်ဒါခင်ဗျားတို့ခန္ဓာထဲမှာအဝိဇ္ဇာနဲ့တဏှာကွဲတဲ့အချင်းများပါရဲ့လားဒါကြောင့်ချွတ်ချွတ်ကြအောင်မွေးနေကြဖို့ဦးလေးပိုက်ဆံမွေးတာပြောတာမဟုတ်ဘူးရှင်းပြီနော်သဘောလေးပေါက်ပြီနော်ခိုင်းတာပြန်ဒီအဝိဇ္ဇာနဲ့တဏှာကြောင့်တရားရမှာလားခန္ဓာရမှာဟောရှင်းပြီနော်ရှင်းပါပြီဒါပြန်ခန္ဓာဒီတရားပြန်မှာဘုရားလာဖန်ဆင်းလို့ရတာလားအဝိဇ္ဇာတဏှာကြောင့်ရတာလားဟောစိုးစိုးလုံးကပြောတာကအဝိဇ္ဇာနဲ့တရားတဏှာနဲ့တရားခွဲပြောတာအခုကအဝိဇ္ဇာနဲ့တဏှာတွဲသွားပြီရှင်းပြီနော်ခန္ဓာဒီဘု து ကြောင့်ရတယ်အဝိဇ္ဇာနဲ့တဏှာကြောင့်အဝိဇ္ဇာနဲ့တဏှာကြောင့်ဆိုရတော့ခန္ဓာရတိုင်းအဝိဇ္ဇာတဏှာကြောင့်လို့အကြောင်းပြီးတော့နိကိလေသာပြီးပြီအကြောင်းအဝိဇ္ဇာတဏှာကလည်းပုဂ္ဂိုလ်လားဓမ္မလားအကြောင်းအဝိဇ္ဇာတဏှာကဓမ္မဖြစ်ခဲ့တော့အကျိုးရတဲ့ခန္ဓာ၅ပါးလေဓမ္မပြီးတော့ဓမ္မပဲနာယုတ်ပဲခင်ဗျားတို့အကြောင်းအကျိုးပဲလို့သိလိုက်တော့တက်ကာယတိတိပြောတော့ဒါပြန်အကြောင်းအဝိဇ္ဇာတဏှာဒီအကျိုးခန္ဓာ၅ပါးတွေအထည်လိုက်ရမလိုက်ဘူးပြည့်တယ်လို့သိတော့အကျိုးခန္ဓာ၅ပါးဒီအကြောင်းအဝိဇ္ဇာတဏှာနဲ့ကင်းရလားမကင်းဘူးဖြစ်တယ်လို့သိတော့ဒီအဲ့ဒါမူလနှစ်ဖြာဒီဘာနဲ့ပါတော့အဝိဇ္ဇာနဲ့တဏှာဒါမူလနှစ်ဖြာအဝိဇ္ဇာနဲ့တဏှာကိုအခြေခံ၍ဒိဋ္ဌိ၃မျိုးနဲ့ဝိသိကိစ္စတတ်တဲ့ပုံစံလို့မှတ်ကြရှင်းပြီနော်ခိုင်းတာပြင်အဲ့ဒီမူလနှစ်ဖြာကိုကျွတ်တို့ကမတတ်တဲ့၍ဒီဒုက္ခလက်ဆက်တတ်ပါမလားဟောဒါပြင်မူလနှစ်ဖြာဆိုတဲ့အဝိဇ္ဇာနဲ့တဏှာပြီးကျွတ်တို့ဒုက္ခအပြီးဆုံးရန်သူလို့မှတ်ကြဒီထဲမှာဒိဋ္ဌိလည်းပါတယ်နော်အဝိဇ္ဇာဆိုတဲ့ဒိဋ္ဌာတဝကိုရှင်းပြီနော်ဒီတိချာရလက်တဲ့ကျွတ်တို့ဒုက္ခရောက်အောင်လုပ်လိုက်တဲ့တရားခံနှစ်ယောက်မိမလားမိပါဗျာဘယ်သူနဲ့ဘယ်သူလို့ဟောဒါကြောင့်အလေကောင်မှာဝိမြင့်နှစ်ခုกว่าလို့မပြဘူးလားပြလားဟောရှင်းရပြီနော်အဲဒုက္ခရောက်အောင်လုပ်ပြတဲ့တရားခံတွေ့ကြပြီအဲမင်းလားဆိုလားအဝိဇ္ဇာတဏှာလားအဲမင်းလားမရလားအဝိဇ္ဇာတဏှာလားသာလားသမီးလားအဝိဇ္ဇာတဏှာလားဒီတော့ခင်ဗျားတို့ကဒါမှမသိတော့ရန်သူမြင်ငါပါကြောက်လိုက်တာသာစုသမီးစုလင်းစုမယားစုနဲ့တွေ့ရမှန်းငါပြီးကြောက်ပါဟောကဲမလားဘူးလားလားဟိုမင်းစုမိုးစုတွေ့ရမှန်းကြောက်လိုက်တာကျွတ်တို့ဖြင့်ကဲဒီလိုကမပြောဘူးလားကဲဒါဖြင့်အဆူတကအဆူဆုံးကအဝိဇ္ဇာနဲ့တဏှာခုယန္တုငါးပါးကဒီနေရာရှိရင်ကိုနေရာရှောင်းနေရသေးတယ်ဒီဝိဇ္ဇာတဏှာခမရတို့နောက်ကိုမဖြုတ်မချင်းကပ်ပြီးတော့ပါလားသဘောပေါက်ပြီနော်ဒါပေမဲ့ကြောက်ကြအကောင်းဆုံးရန်သူနှစ်ယောက်သိပလားသိပါဘူးဗျာဘယ်သူနဲ့ဘယ်သူလို့ဒါကြောင့်မူလနှစ်ဖြာဒီဘာနဲ့ပါတော့ဝိဇ္ဇာနဲ့တဏှာဒါဒီဝိဇ္ဇာတဏှာကိုကျွတ်တို့ကဒီတိုင်းထားရမှာလားတတ်ရမှာဒီအဝိဇ္ဇာနဲ့တဏှာတတ်နိုင်မှာခင်ဗျားတို့လူကြီးကျွတ်နေတယ်ဒုက္ခမှန်မြအကုန်ရရင်ဒုက္ခမှန်မြအကုန်လွတ်မယ်လို့မှတ်ကြအဝိဇ္ဇာနဲ့တဏှာတတ်နိုင်မှာနော်ဒါတတ်ပြီးတော့ညနေမှဆက်ကြတယ်မနေ့ပိုင်းဒီညနေနားကြဘူး